Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါရှင်အမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန်ဒီစီကနေ VOA မြန်မာပိုင်းရဲ့2018ခုနှစ်ဇွန်လ15ရက်စနေနေ့ည9:00ကနေ10:00အထိအစည်းအဝေးကိုတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီ။လိုင်းဒိုမီတာ24 25 30နဲ့50နဲ့လိုင်းလာမီတာ190တို့ကနေဖမ်းယူနိုင်ဆင်နိုင်တယ်လို့ထုတ်လွှင့်ချိန်နဲ့တပြေးညီ VOA ရဲ့ Facebook စာမျက်နှာ VOA Burmese News မှာလည်းဝင်ရောက်နားဆင်နိုင်ပါတယ်ရှင်။ဒီမှာရှားဖောင်ပါဒီညအစည်းအဝေးကိုတာဝန်ယူတင်ဆက်ပါပါရှင်။မင်္ဂလာပါကျွန်တော်ရန်တိုင်းမှာစနေညပိုင်းသတင်းတွေကိုရော်ခင်စိုးဝင်းနဲ့အထူးကြီးညာပေးသွားမှာဖြစ်ပါတယ်ပြည်သူနိုင်ငံသားရေးဝန်ကြီးကကာတာနိုင်ငံနဲ့အင်ဒီဂျင်အာရဗ်နိုင်ငံတွေကြားဆက်ဆံရေးပြတ်ပြားနေတဲ့အပေါ်မှာစိုးရိမ်မကင်ဖြစ်ရတယ်လို့အလေးနက်ပြောကြားလိုက်ပါတယ်ခွဲလွန်သူတရုတ်တိုက်ခံနိုဘယ်ငြိမ်းချမ်းရေးဆုရှင်လူရှာဘော်ရဲ့ရုပ်လောင်းကိုဒီကနေ့မနက်ပိုင်းမှာမီးသွင်းကြိုပြီးတော့အယိုးပြာကိုပင်လယ်ထဲကိုကျဲချလိုက်ပါတယ်ဝင်ဘောဒန်တင်းနစ်အမျိုးသမီးတူချင်းနောက်ဆုံးဖိုင်နယ်မှာတော့စပိန်ကဂက်ဘီညာမူဂူရူဇာကဗီနပ်ဆိုလီယမ်ကိုအနိုင်ရပြီးတော့ချန်ပီယံဖြစ်သွားပါပြီဒီလိုထိတ်တန့်ရောက်နိုင်ငံတကာသတင်းတွေကိုအခုညမှာကြားဖို့ရှိပါတယ်ခင်ဗျာကောင်းပါပြီရှင်ဒီကနေ့ညနားဆင်ကြားမယ့်သတင်းလွှာတွေထဲမှာမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့ခွင့်ရေးအထူးကိုယ်စားလှယ်ရန်ဟင်းလျက်ရှမ်းပြည်နယ်ကိုတွားရောက်တဲ့အကြောင်းနဲ့ပတ်သက်လို့ကိုမင်းကတော့တချို့ဒီအဲ့ဒီရှိတဲ့အရက်ဖက်အဖွဲ့ကိုဒီရှမ်းဖွဲ့နေတော့တွေ့တယ်နော်โอเคနောက်မနေ့ကတော့လမ်းရှုပ်ထောင်သွားတယ်သွားပြီးတော့ဒါအဲ့မှာကျင်းသားမြောက်နေတဲ့တွေ့ပါတယ်ဆိုတော့ဒီကအခုရန်ကုန်ပြန်ရောက်လာတော့ဒီမှာကုလသမဂ္ဂမြန်မာနိုင်ငံရုံပြောခွင့်ရဦးဝေဝင်းပြောသွားတာပါအပြည့်စုံကိုတင်ပြနေပြီးမှနားဆင်ကြပါမယ်ဒီအကြောင်းနဲ့အတူအပတ်စဉ်ကဏ္ဍတွေဖြစ်တဲ့သတင်းနောက်မှစုနဲ့မြန်မာတခွင့်အစီအစဉ်ကိုနားဆင်ကြဖို့ရှိပါတယ်အခုရင်ဆုံးတော့နောက်ဆုံးရသတင်းတွေကိုကိုရန်နိုင်နဲ့ဒေါခင်စိုးဝင်းတို့ပြောပြပေးပါမယ်ရှင်ပြီးခဲ့တဲ့2016ဇွန်လအမေရိကန်ရွေးကောက်ပွဲကြိုမဲ့ဆက်စီဝင်ကာလာတွင်သမ္မတထရမ့်ရဲ့ရွေးကောက်ပွဲအွန်လိုင်းအဖွဲ့နဲ့ရုရှားရှိနေလို့ညီအောင်မျိုးကထရမ့်အဆောက်အအုံမှာတွေ့ဆုံခဲ့တဲ့အတွင်းအဲ့ဒီမှာပါဝင်တဲ့သူနောက်ထပ်နှစ်ယောက်ထွက်ပေါ်လာခဲ့ပါတယ်ရုရှားရှိနေနတာလီယာဗက်စလိုနစ်ကာယာနဲ့အတူရုရှားနိုဗာအမေရိကန်နိုင်ငံသားတွေဖြစ်တဲ့အနာတိုလီဆာမိုချန်နော့ဖ်နဲ့ရီနက်အမက်ရှင်တို့ဆိုသူတွေလည်းဒီတွေ့ဆုံမှုမှာလိုက်ပါသွားတယ်လို့အမေရိကန်သတင်းမီဒီယာတွေကတောက်ကြနေမှာဖော်ပြလိုက်ပါတယ်သမ္မတထရမ့်ရဲ့သားဒေါ်နယ်ထရမ့်ဂျူနီယာကဒီတွေ့ဆုံမှုဟာရုရှားကလေးတွေကိုအမေရိကန်တွေမွေးစားတာနဲ့ပတ်သက်ပြီးရုရှားကတားမြစ်ထားတာကိုဆင်းနေပြောဆိုဖို့အတွက်ဆိုပြီးတော့အမူလကပြောကြခဲ့ပါတယ်။ဒါပေမဲ့အခုတစ်ပတ်မှာတော့ထရမ့်ဂျူနီယာကရွေးကောက်ပွဲမှာသမ္မတထရမ့်ရဲ့ပြိုင်မဲ့ဖြစ်တဲ့ဟီလရီကလင်တန်နဲ့ပတ်သက်ပြီးတော့သတင်းချက်လက်တွေပေးမယ်လို့သူကကတိပေးခဲ့တာကြောင့်ဒီအစည်းအဝေးကိုတက်ရတာဖြစ်တယ်ဆိုပြီးတော့ပြောပါတယ်။တချို့သတင်းမီဒီယာတွေကတော့ဒီတွေ့ဆုံမှုမှာရီနက်အမတ်ရှန်ပါဝင်တယ်လို့ဖော်ပြခဲ့ပြီးတဲ့နောက်သူဒီတွေ့ဆုံမှုမှာပါဝင်ခဲ့တယ်လို့ရီနက်အမတ်ရှန်ကဝါရှင်တန်ပို့စ်သတင်းတော်ကြီးကိုတောက်ချနေကပြောကြခဲ့ပါတယ်ခင်ဗျာ။အမေရိကန်ပြည်အောင်စုမြောက်ပိုင်းရုတ်အိုင်လန်ပြည်နယ်မှာကျင်းပနေတဲ့အမေရိကန်ပြည်နယ်အုပ်ချုပ်ရေးမှူးတွေရဲ့နှစ်ပတ်လည်ညီလာခံမှာကျန်းမာရေးပြည်သူဆောင်ရှားမှုနဲ့နောက်တားလို့ခေါ်တဲ့မြောက်အမေရိကတိုက်နိုင်ငံများအခုလိုကုန်သွယ်ရေးသဘောတူစာချုပ်စတဲ့ကိစ္စရပ်တွေကိုအာရုံစိုက်ဆွေးနွေးနေကြပါတယ်။ကနေဒါဝန်ကြီးချုပ် Justin Trudeau နဲ့အတူအမေရိကန်ဒုတိယသမ္မတ Mike Pence တို့လည်းညီလာခံမှာမင်းငွန်းပြောကြားခဲ့ကြပါတယ်။အမေရိကန်နဲ့ကနေဒါနိုင်ငံကြားအရေးကြီးတဲ့ကုန်သွယ်မှုဆက်ဆံရေးအတွက် NAFTA ခေါ်မြောက်အမေရိကတိုက်နိုင်ငံများအခုလိုကုန်သွယ်ရေးသဘောတူစာချုပ်ကိုပြန်လည်ညှိနှိုင်းရတဲ့အချိန်မှာအမေရိကန်ပြည်နယ်အုပ်ချုပ်ရေးမှူးတွေအနေနဲ့နိုင်ငံရေးဖြတ်လိုက်ဖို့မကြိုးစားကြပါနဲ့လို့ကနေဒါဝန်ကြီးချုပ် Justin Trudeau ကတိုက်တွန်းလိုက်ပါတယ်။အမေရိကန်ပြည်အောင်စုအတွက်ကနေဒါနိုင်ငံဟာထုတ်ကုန်အများဆုံးဝယ်ယူအားပေးတဲ့နိုင်ငံဖြစ်တယ်လို့အကောင်းဆုံးဖောက်တယ်လည်းဖြစ်တယ်လို့ပြောဆိုလိုက်ပါတယ်။ဒီညီလာခံအတွင်းကနေဒါဝန်ကြီးချုပ်က Kentucky, Wisconsin, Rhode Island နဲ့ Iowa ပြည်နယ်ကအုပ်ချုပ်ရေးမှူးတွေအပါအဝင်တခြားပြည်နယ်အုပ်ချုပ်ရေးမှူးတွေနဲ့ပါတီးခြားတွေ့ဆုံဆွေးနွေးခဲ့ပါတယ်။ NAFTA မြောက်အမေရိကတိုက်နိုင်ငံများအခုလိုကုန်သွယ်ရေးသဘောတူစာချုပ်ဟာ American ကုမ္ပဏီတွေနဲ့အလုပ်သမားတွေအတွက်အကျိုးမရှိလို့ကနေဒါနဲ့မက္ကဆီကိုနိုင်ငံတို့နဲ့ပြန်လည်ညှိနှိုင်းပေးမယ်လို့ American သမ္မတ Donald Trump ကကတိတွေပေးထားပါတယ်ရှင်။အမေရိကန်သမ္မတဒေါနယ်ထရမ့်ရဲ့ခီးသွွာလာခွင့်တားမြစ်ထားတဲ့အထက်ကအမေရိကန်ပြည်ထောင်စုမှနေထိုင်သူတွေရဲ့အဖိုးအဖွားတွေကိုကင်းလွတ်ခွင့်ပေးဖို့အမေရိကန်ခရိုင်တရားသူကြီးတဦးကဆုံးဖြတ်ခဲ့တာကိုအမေရိကန်တရားရုံးချုပ်အနေနဲ့တားဆီးပေးဖို့တရားရေးဝန်ကြီးဌာနကတောင်းဆိုလိုက်ပါတယ်။တရားရေးဝန်ကြီးဌာနကအရေးပေါ်အယူခံကိုတောက်ချာနေမှာတင်သွင်းခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဇာတာပရီနေ့ကတော့အမေရိကန်ပြည်ထောင်စုဟဝိုင်ပြည်နယ်ဟိုနိုလူးလူးခရိုင်တရားသူကြီးဒဲရစ်ဝါဆန်ကမွတ်စလင်များစုနေထိုင်ကြတဲ့အီရန်၊လီဗျာ၊ဆိုမာလီ၊ဆူဒန်၊ဆီးရီးယားနဲ့ယေမန်နိုင်ငံတွေကနေအမေရိကန်မှာရှိတဲ့သူတို့ရဲ့မိသားစုတွေနဲ့တူနေနိုင်ဖို့အတွက်မိသားစုတွေကပြည်ဝင်ခွင့်လျှောက်ထားနိုင်တဲ့သူစည်းရင်းကိုတိုးပစ်လိုက်ပြီးတော့ကိုယ်အသိနဲ့ကိုယ်ချင်းချင်းဆုံးဖြတ်ကြဖို့ကိုလည်းပြောကြားလိုက်ပါတယ်။ဒါပြင်အမေရိကန်ပြည်ထောင်စုမှအခြေချဖို့အတွက်ဒုက္ခသည်အေဂျင်စီတွေကနေခွင့်ပြုပြီးသားသူတွေကိုလည်းကင်းလွတ်ခွင့်ပေးဖို့သူကအမိန့်ချမှတ်ခဲ့ပါတယ်ခင်ဗျာ။
ပြင်သစ်နိုင်ငံသားရေးဝန်ကြီးကကာတာနိုင်ငံနဲ့အိန္ဒိယအာရဗ်နိုင်ငံတွေအကြားဆက်ဆံရေးပြတ်ပြားနေတဲ့အပေါ်စိုးရိမ်မကင်းဖြစ်ရတယ်လို့အလေးအနက်ပြောဆိုလိုက်ပါတယ်ကာတာနိုင်ငံဒိုဟာမြို့ကိုရောက်ရှိနေတဲ့ပြင်သစ်နိုင်ငံသားရေးဝန်ကြီးဂျွန်အီဖ်လက်ဒရီယန်ဟာအင်းရှင် ကာတာနိုင်ငံသားရေးဝန်ကြီးရှိတ်မိုဟာမက်ဘင်အဗ်ဒူရာမန်အယ်တာနီနဲ့ဒီကနေ့တွေ့ဆုံပြီးသတင်းထောက်တွေကိုပြောဆိုလိုက်တာပါကာတာရဲ့အိမ်ကြီးချင်းပင်လယ်ကွေ့နိုင်ငံတွေဖြစ်တဲ့ဆော်ဒီအာရေဗျ၊ UAE ကိုအာရဗ်စဝါမျာပြည်ထောင်စုဘာရိန်ရဲ့အီဂျစ်နိုင်ငံတို့ကနေကာတာနိုင်ငံဟာအကြမ်းဖက်အဖွဲ့အစည်းကိုပံ့ပိုးနေတယ်လို့ဆက်ဆွဲပြီးဇွန်လပိုင်းကဇန်ပိုင်းကစလို့အစက်အသွေးတွေဖြတ်တောက်ကအချက်၃ချက်ကိုလိုက်နာဖို့တောင်းဆိုလိုက်ကြပါတယ်ကာတာနိုင်ငံကတော့စစ်ဆင်ညှိနှိုင်းမှုသဘောတူပေမဲ့အချုပ်အခြာအာဏာကိုတော့အထိပါမခံနိုင်ဘူးလို့တုံ့ပြန်ထားပါတယ် အမေရိကန်အသံညဗတ်မြန်မာဘာသာစီစဉ်တွေကိုညပိုင်း9:00ကနေ09:00၊ဖိုင်တိုမီတာ20လေးကီလိုဟက်စ်12.9၊ဖိုင်တိုမီတာ25ကီလိုဟက်စ်18.9၊ဖိုင်တိုမီတာ32ကီလိုဟက်စ်69၊ဖိုင်တိုမီတာ50လေးကီလိုဟက်စ်96နဲ့ဖိုင်တိုမီတာ90ကီလိုဟက်စ်88.9ရှိရှိငါနဲ့စနေနဲ့တနင်္ဂနွေနေ့တွေမှာ အဲ့လက်မီတာ190ကီလိုဟက်စ်ကနေခေါင်ကားလိုကနေလဲထုတ်ပြန်ပေးနေပါတယ်ရှင်။ယူရီကနေစနေနေ့ညပိုင်းနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတိုက်ရိုက်အသံလွှင့်ပေးနေပါတယ်။တူရကီနိုင်ငံမှာမောင်မြင်တဲ့အာနာသိမ့်မှုတစ်နှစ်ပြည့်နှစ်ပတ်လည်အခမ်းအနားကိုဒီကနေ့စနေနေ့မှာကျင်းပခဲ့ပါတယ်။အဲ့ဒီအချိန်ကစပြီးတော့တူရကီသမ္မတရီဂျက်တိုင်အာရဝန်ကအာနာသိမ့်မှုကိုထောက်ခံခဲ့တဲ့သူ အစိုးရဝန်ထမ်းတသိန်းထက်မနည်းကိုအလုကနေထုတ်ပေးခဲ့ပါတယ်။ဒါပြင်အစိုးရကနောက်ထပ်လူ9000ကိုလည်းဖမ်းဆီးခဲ့ပါတယ်။တူရကီအာဏာပိုင်တွေကတော့ဒီကနေ့ဇူလိုင်လ15ရက်နေ့ကိုဒီမိုကရေစီနဲ့စီးရုံးညီညွတ်မှုနေ့လို့သတ်မှတ်ပြီးတော့နိုင်ငံတော်အားလိုက်ရဖြစ်နေချင်ကြခဲ့ပါတယ်။တိုက်ခိုက်နေကတော့အာရဝန်အစိုးရဟာအာဏာရှင်စနစ်ကိုဥတီနေပြီလို့ပြောလိုက်ပြီးတစ်ချိန်တည်းမှာပဲတူရကီသမ
Kulanga Usangera Pidelule, Tamara Aruanga Piovare, Kulanga or Tunine, Digisama, Pawan Pata Chemishi, Uso Vido, Nisu Gavar. IS Jump at the Marie, Tincho Mugani, Iranenga, Mosunio Lumia Laraha, Iranenga Dwelle on Wakana Piparelu, Iranenga Oshangi, Chiran Jambi Pogo to Uga Piosu like Bare, Iranenga Mosunio. IS Jump at the Marie, Letega Lumia Laraha, Ira Drago, Iranenga Drapa, on Wakana Pidelu, Iranenga, Iranenga Oshang, Ali Kamini, Jambi Pogo, Ali Egba, Valia Diga, Rindaudigo, Piosu like Dava, American Harvard Degu, Nenga Yetik Bantu Divi, Majif. Rafiza Digaro, Ira Tafuri, Angweha, Shiadu Sumure, Iraye Jambe, Sunni Sumure, Sori Arabia, Nangalu Nanganuja, Ia Chinguinha, Shahibu, Tauku Pisire, Lutunta Lipare, Iran Jambe, Sori Arabia, Nanganuja, Dema Mua, a good rimba to it, Pimpo B. Tulanivare, Pilegua, Kata Nangaha, Iranet, Sunweni, Lutan Yashi, Jump at Mario, Pampo Pinir, Subi, Sori Usanet, Cha, Inizian Pilegu, Nanganiga, Serve, Chatau P. Peso, Tankata. ထားတဲ့အတွက်ကြောင့်မလို့တင်းမာမှုတိုးနေတာဖြစ်ပါတယ်ရှင်။ဒီနေ့နိုင်ငံရဲ့ပန်းဖြေဟိုတယ်တစ်ခုကတိုက်ခိုက်မှုမှာဂျာမနီနိုင်ငံသားနှစ်ယောက်ဓာတ်ထုတ်ခံပြီးတိုက်ဆုံးသွားတယ်လို့ဂျာမနီနိုင်ငံကအတီးဖြူလိုက်ပါတယ်။ဂျာမနီနိုင်ငံကကမ္ဘာလှည့်ခီးသွားနှစ်ယောက်ဟာဟာဂါရာကမ်းခြေပန်းဖြေစခန်းကတိုက်ခိုက်မှုမှာတိုက်ဆုံးသွားရဲဆိုတာကိုစိတ်မကောင်းစွာနဲ့အတီးဖြ
ဒီတိုက်ခိုက်မှုဟာနိုင်ငံသားကြီးတွေကိုတမင်ရွယ်ချက်နဲ့ ကျမတို့သိရသလောက်ဒီတိုက်ခိုက်မှုဟာနိုင်ငံသားကြီးတွေကိုတမင်ရွယ်ချက်ရှိရှိနဲ့တိုက်ခိုက်ခဲ့တာဖြစ်ပြီးတော့ဒီလိုရာဇဝတ်မှုကြောင့်ဝန်ထဲတုံလို့ခြောက်ချပြီးတော့ဒေါသထွက်မိတယ်လို့လည်းဂျမနီနိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရသူကပြောပါတယ်ဒီတိုက်ခိုက်မှုအတွင်းမှာနောက်ထပ်လူ၄ယောက်လည်းဒဏ်ရာရသွားခဲ့ပါတယ်ဟာဂါဒါကမ်းခြေပန်းဖြစ်ခန်းဟာအီဂျစ်နိုင်ငံကနံပါတ်က
ကျွန်တော်တို့ရဲ့ကြဲချလိုက်ပါပြီလူရှာဘွေရဲ့ဇနီးနဲ့မိသားစုကသူ့ရဲ့ကျင်းကြံတဲ့ရုပ်လောင်းကိုဒီကနေ့စနေနေ့မနေ့ပိုင်းမှာမိတကြိုခဲ့တာဖြစ်တယ်လို့တရုတ်ပြည်အရှေ့မြောက်ပိုင်းရှန်ရမ်းမြို့အစိုးရတာဝန်ရှိသူတွေကအတည်ပြုပြောဆိုလိုက်ပါတယ်အာနာပိုင်တွေကလူရှာဘွေရဲ့အတူပါကိုအကြီးအုံးသဘော
Midazu Seo Launeda, Powen Wimpuke, be a nigger Sanji Gavare, Nangano Pongamo Sonsore, Sure Suswejene, Town and Satane Jacangare, Democracy, Tetra Loshadu, Nova Ninja Sushi and Lushabuha, Town Emma, Shinin, Nigayabi, the Chosen Ayama, a Tek and Sayogane, Sulaina Sadonia Niga, Quenlongera Pipare, Jinjani, Lushabu, a Tek and Sayoga, Kanzakeabi, Tumidazuga, Pipa, Masewa Kuda, when Town can give me Melule, Anna Venuga, Kumiju Gavashim. American Bidanzu, Hawaii Pine, Honolulu, Muga, Tamia, Gondo Sound, Ku, Miji, Long Jangera, Jan Lu, Toyo, the Sundog, Hello, Hawaii Pine, Down Shiduriga, Piojali Bare. Marco Polo Sure, a song, and a such out Tama, Dogjaniga Sabi, Milan Jangera Pibido, Erigani, and a sung Arden, and a such shitati, the Yanan Kona, Pidelo Pine, Yashi, Manuel, Nelvaska, Piovare, the Sundaduri, Han, a such out Tagaduri, Pibi. A day they go to the Piosum Dagavo, Kambao, Nash, Chalkanshi, Eric Kondo, Dakani, Podama, Milan, Nidet, Chema, Beg, they put a yawla, Bido, Edima, Nini, to the Sound, Legani, Keto Kajavari, Di Marco Polo, Sao, Go Tango, Connor Kunega, Di Saukara, Pibido, Eddie Chenongara, Honolulu, Muga, Sound, Nine, Milan, Kama, Mibeka, Gore, Yvansonego, Pimani, Tassiame, Che, Matanga, Salo Kera, Pibarek, yeah. Wimbledon tennis amused me too, Jen. Now, so final mara Spain, Nanganga, Gabinia, Muguruza, Nayabiro, champion Pieto Babi, began minute banga, Bizoga, and now so final Bema, Muguruza, ne American, Venus William, Lucasaga, Chibido, Tama, Bema, Chene, Gazabido, Muguruza, Kongane, Naimare, Tutia Bema, Le Muguruza, Chautonian, and Nibido, now Soma, Muguruza, Konga, Chautonian, and Napoleon, Nibido. Champion Pitaga, Badaha, Muguruza, Dada, Tamazo, Jane, Wimbledon, Kamwego, Busera, Pibi, Grandson, Suplagora, Dudia, Jamia, Yara Pibarek, yeah. Direct from Washington, the voice of America. Now, so yeah, the dinner go go and I net docking so into Piopia, big get a washing, goose celebrito, the din song bar in a passing and arago zeta tolin pivame. Shampinego, yagger, and Yamanagan Sanya, Kulatamaga, Luke, and yet two goose, and Miss Yan Hiliha. Shampine, drink a last show, gentango, doggery, pensy can, gentle to go, twist on Gedalu. Say every caro net, demon is a shampine, drink a sevishan toka, the rear care carry. Luke, and yet children in a pet the billy lager, Lukulatamaga, Yamanagan, Yango, Yung Pioguyaga, Piovare. Taking him in a buying a dish. Champion, Lashum Yamakula, the Maga, two goes lene, Shanlu, Queen Yellow Shadu, Lumu, Puesiga goes lene, a twist on Gavareti, Jambizongo, Southern Mimian Tara Masumunga, Piopiabi Machine. Hokeba, Yamaninga, Luque, Chinirigo, Laya Sonsamo, Yashinire, Yamaninga, Sayakula, the Maga, Luque, two goes lene, Messia Hiliha, Akuso, you know, Shandine, Kissing Annie, the Saint Yangumugo, Dinianigamabe, Piane, Sayotabi, Piabare. Gulatamaga Luque, two goes a le Messia Hili, a champion, a keys in a pata be. Gulatamagam, your manning a young young Pioguin ya, we wing up, you in your mabango, Kulu Pioware. Pumanekaro, so the area she a yapa for it would be sham for it, you know, treated. Okay. Now, Maniaro, Lasho Town, Dora, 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 ဒီကနေ့ဇူလိုင်လ29ရက်နေ့စနေနေ့မနက်ပိုင်းမှာတော့ကုလသမဂ္ဂလူခွင့်ရဲ့အထူးကိုယ်စားလှယ်မစ္စယာဟီလီနဲ့ရှမ်းပြည်နယ်အတွင်းမှာရှိတဲ့လူခွင့်ရဲ့စစ်ပွဲဒုက္ခတွေရေလှောင်ရှားသူတွေတွေ့ဆုံခဲ့ကြပါတယ်။ရှမ်းပြည်နယ်ထဲမှာဖြစ်ပွားနေတဲ့တိုက်ပွဲအခြေအနေစစ်ပွဲဆစ်ဆောင်ဒုက္ခတွေတွေ့ကြုံနေရတဲ့အခက်အခဲတွေလူခွင့်ရဲ့ချိုးပေါက်ခံရတဲ့အခြေအနေတွေအပါ
ကိုယ်တိုင်တွေ့ဆုံခွင့်ရခဲ့တဲ့ရှမ်းလူငယ်ကိုရက်ကကိုဆိုင်တော်ဆိုင်ကအခုလိုပြောပြပါတယ်ဟုတ်ကဲ့မနေ့ကကိုးနိုင်ရင်းနေဆင်းနိုင်ကျွန်တော်တို့တိတ်ခွင့်ရပါတယ်ခင်ဗျအဲကျွန်တော်တို့အနေနဲ့ဆွေးနွေးကြည့်တာကအခုလက်တော်ဖြစ်နေတဲ့ဟိုအနမ်တူဘက်ကတိုက်ပွဲကိစ္စဟိုတိုက်ပွဲရဲ့လမ်းမိုင်းကိစ္စရဲ့ပါမယ်အဲတိုက်ပွဲကြတဲ့မှာပြည်သူလူထုတွေခံစားတဲ့လူခွ
ုံဘက်ကပင်ပတ်တမ်းမိစယုံကိစ္စတော့ပါတော့ပါမယ်ဗျ
Mesian Healy and Nene, Shabby Nedring, are Sibi, Doka, the Sakani, T. Twaya Lila, Jimmy Mel, Longjong, Ya, Anawa Nibaga, Quim, if you get it at Dwe, Tony, Twaya, Nanjim, Shibulo, Mesian Healy, Begap, Yosu, get it at our Shalung, Koyaka, Kusino, sign up your body. But we are the Queen Down, as we are Quim of Buzo, I am Tala, I don't know, I don't know, Tatin, အဲမဲ့သူဘက်ကဟိုနိုင်ငံတော်ကွန်မြူနတီဖွင့်ပြချက်မရတော့တောင်းလို့မရလို့သူပြောလို့သူဘက်ကတော့သူကဒါကောက်တာပဲရှိမယ်လို့ကျွန်တော်တို့ထင်တယ်ကုလသမဂ္ဂလူခွင့်အထုကိုယ်စားလှယ်မေရှန်ဟီလီဟာဇူလိုင်၁၀ရက်နေ့ကနေဇူလိုင်လ၂၀ရက်နေ့အထိ၁၂ရက်တာကြာမြင့်မဲ့သူမရဲ့၆ချိန်မြောက်မြန်မာပြည်ခီးစဉ်ကိုတော့ဇူလိုင်လ၁၀ရက်နေ့တနင်္လာနေ့ကစတင်ခဲ့တာပါသူရဲ့၆ချိန်မြောက်မြန်
ါမဆူမွန်တင်ပြခဲ့တာဖြစ်ပါတယ် VOA မြန်မာပိုင်းအင်္ဂါညရေဒီယိုအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်အခုတော့အပတ်စဉ်ကဏ္ဍဖြစ်တဲ့သတင်းနောက်မဆူအစီအစဉ်ကိုတင်ပြပေးပါမယ်1962ခုနှစ်ဇွန်လ9ရက်နေ့မှာစစ်အစိုးရကမိုင်းခွဲဖျက်ဆီးခဲ့တဲ့တမိုင်းဝင်ကျောင်းသားသမဂ္ဂအစအုံကိုစက်ငွေ5ဘီလီယံအကုန်ခံပြီးပြန်လည်တည်ဆောက်ဖို့လက်ရှိ NLD အစိုးရကစီစဉ်နေပါတယ်။ဒါပေမဲ့ NLD အစိုးရအနေနဲ့သမဂ္ဂအစအုံတွေပြန်လည်တည်ဆောက်ရေးမှာသက်ဆိုင်သူအားလုံးရဲ့သဘောဆန္ဒတွေကိုအလေးထားဖို့အားနည်းနေတာကြောင့်ဝေဖန်ခံနေရပါတယ်။ဒီအကြောင်းကို VOA သတင်းတော်ကိုစီသူကသတင်းတော်မတ်စုအစီအစဉ်ဖြစ်နေတင်ပြထားပါတယ်ရှင်။2019ခုနှစ်မှာ55နှစ်ပြည့်ခဲ့တဲ့7 July နှစ်ပတ်လည်နေ့ဇူလိုင်လ9ရက်နေ့မှာတမကအဆောက်အဦမြေနေရာကိုကျောင်းသားမျိုးဆက်တွေလာရောက်ဂါရဝပြုခဲ့ကြပြီးတော့တမကအဆောက်အဦတည်ပြန်လေတိဆောက်ရေးမှာခေတ်ဆက်ဆက်ကျောင်းသားတွေရဲ့သဘောဆန္ဒတွေကိုအစိုးရကအလေးထားဖို့တောင်းဆိုခဲ့ကြပါတယ်1929ခုနှစ်ကတိဆောက်ခဲ့ပြီးတော့1962ခုနှစ်မှာဘုံခွဲဖျက်ဆီးခံခဲ့ရတဲ့တမိုင်းဝင်တမကအဆောက်အဦကြီးကိုပြန်ပြီးတိဆောက်နိုင်ဖို့အတွက်ငွေကျပ်5ဘီလီယံအသုံးချဖို့အန်ဒီအစိုးရတည်ရဲ့ပထမဆုံးရေးဆွဲတဲ့ဘတ်ဂျက်မှာထည့်သွင်းခဲ့ပါတယ်ပြီးခဲ့တဲ့ဇူလိုင်လ3ရက်နေ့မှာတမကတိဆောက်ရေးနဲ့ပတ်သက်ပြီးတော့အစိုးရအလွတ်တော်နိုင်ငံရေးပါတီတွေကျွမ်းကျင်ပညာရှင်တွေနဲ့တက်ဆိုင်သူတချို့ရဲ့ဆွေးနွေးချက်တွေအရဆောက်လုပ်ရေးဝန်ကြီးဌာနရဲ့အဆောက်အဦအဆိုပြုပုံစံတွေကိုအများသိအောင်ချပြခဲ့တယ်လို့အဲ့ဒီအစည်းအဝေးတက်ရောက်ခဲ့တဲ့လွတ်တော်ကိုယ်စားလှယ်ဦးတင့်လွင်ကပြောပါတယ်အဲ့မှာဟိုတက်ရောက်လာသူတွေကလည်းသူတို့ဖြစ်ချင်တာကိုဆွေးနွေးကြတာပေါ့ဆွေးနွေးကြတဲ့အခါကျအဲ့မှာတစ်ခုကတော့အဲ့မှာဟိုခေါင်းစဉ်ဟိုပေါ့ဒီဆောက်လုပ်ရေးကိုကြီးဌာနနေပြီးတော့ဟိုကျွန်တော်အဆိုပြုပုံစံနေတင်ပြရင်အဆိုပြုပုံစံနေတင်ပြရတဲ့အခါကျတော့အဲ့မှာအဆိုပြုပုံစံရဲ့သဘောကတော့အရှိအကြည့်လို့ရှိရင်သူကဟိုတမကဆောက်ပုံစံပေါ့ဗျအဲ့နောက်မှာပန်းညံလေးတခုရှိမယ်အဲ့နောက်ဖက်မှာတော့အစ်မြင့်ဆောက်ဆုံးဆောက်အောင်ရှိမှာပေါ့ဗျသူကဘက်စုံသုံးခံမှာလို့ဟိုအမိတတ်တာပေါ့နော်အဲ့အခါကျတော့သူကဒီစီမံကိန်းကိုဘက်စုံသုံးခမ်းမတိဆောက်ရံလို့မိတတ်တဲ့အတွက်ဒီဟာမသိတော့ဘူးဆိုပြီးတော့ဒါတမကကိစ္စဆိုတော့တမကတိဆောက်ရွယ်ဖြစ်တဲ့နေဆိုရင်ယုတ်ကလည်းလွယ်ကူပဲသဘောတူပါတယ်ဝင်တမကဆောက်ဦးတိဆောက်ရေးအတွက်အားလုံးပါဝင်တဲ့ပြည်ညော်ရေးကော်မတီနဲ့ကျွမ်းကျင်သူတွေပါဝင်ဖွဲ့စည်းထားတဲ့တိဆောက်ရေးကော်မတီကိုဖွဲ့စည်းသွားဖို့အစိုးရကစီစဉ်ထားတယ်လို့လည်းဦးတင်လွင်ကပြောပါတယ်88ကျောင်းသားမျိုးဆက်ကုမြအေးကတော့တမကနဲ့ပတ်သက်သူအားလုံးရဲ့စံတမယူပဲအဆောက်အဦပုံစံကိုအစိုးရကအလင်းစလိုစီစဉ်တာဟာမသိတော့ဘူးလို့သုံးသပ်ပါတယ်ဒီနေရာမှာပဲဆောက်ဆော့ဗျာအားလုံးသဘောတူဒီနေရာမှာရင်ကျင်မဲ့လို့လို့ကြောက်တိုင်မဲ့ဆိုက်ဆိုက်ဒါပေမဲ့တမိုင်းမှန်နေတော့ဖော်ထုတ်ဖို့လိုမယ်အဲ့ဒါကြီးကလုပ်ဖို့လိုတယ်လို့ကျွန်တော်မြင်တယ်အများစုရဲ့ဆန္ဒကလည်းအဲ့တိုင်းပဲလို့ကျွန်တော်တို့သိထားတယ်ဟောအဲ့ဒါလည်းကစ်လို့ပြီးလုပ်လိုက်တဲ့ခါမှာတမကအဆောက်အုံမဟုတ်ပဲဘက်ဆုံသုံးပကားမှတွေပါအဲ့ဒါမျိုးကျွန်တော်လုပ်လို့မရဘူးဗျအဲ့ဒါကတော့သူကလေအစိုးရတိကဲဟိုအစိုးရတိလက်ထက်မှာကျွန်တော်တို့အစိုးရပဲဗျာကျွန်တော်တို့ကိုယ်တိုင်ကလည်းတမကအစိုးရနဲ့ကျွန်တော်တို့စောက်ချင်တာပေါ့ဒါကျွန်တော်ဖြစ်စေချင်တာဒေါ်ဆန်းစုကြည်ဦးဆောင်တဲ့အစိုးရလက်ထက်မှာဆောက်တာပို့ပြီးတော့ထည့်သွားတာပေါ့ကြာဒါပေမဲ့လုံခံနေမှားသွားရင်တယောက်တစ်ယောက်နားလည်မှုကြီးလွဲတာနေစပြီးတော့မှအချင်းချင်းနေကြားထဲမှာတွေးကွဲစရာကြီးဖြစ်သွားမှာစိုးတယ်အဲ့ဒါတော့ကျွန်တော်မဖြစ်စေချင်ဘူးဘာဖြစ်လို့ဆိုတော့ဒီချိန်ခါမှာအားလုံးကတသားတည်းတစ်ဖက်တည်းမှာပဲရက်ဒီတင့်နေတယ်လို့ကျွန်တော်မြင်လို့ပါရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းဦးဆောင်ပြီးတော့တမကအဆောက်အဦအသေးဒီဆောက်ရေးအတွက်တက်ဆိုင်သူတွေနဲ့ဆွေးနွေးတဲ့နေရာမှာရက်တဲ့နဲ့အဖွဲ့အစည်းတွေကိုပဲတွေ့ဆုံတာမျိုးမဟုတ်ပဲနဲ့အားလုံးပါဝင်ရေးအလေးထားဖို့ကျောင်းသားမျိုးဆက်တွေကတိုက်တွန်းကြပါတယ်သူတို့အားလုံးဆန္ဒပြပါစေချင်တယ်အနည်းဆုံးလင်းဟုတ်တယ်မလား
Daro Bioja Baba, Bioja Bala, and along with DJ Noma. Hana, some of the Indian Bamba, Lupin, Babile, Genoa, also Ludekama, Dinasin, the Zunga, Dinil, but Sunimu, Lutin, the Commandos and Adi, and Obazin, and all of you and Rubama Bioja Mizibo. Pima, I don't bang when Sina is always over, even South of Bibes, but Ruma Bioveni Lujava. A good girl, Maru, me and you, Redo, Udin Luga, me and Negle Lugara. Never know Tamagai, Tina, Pine, Tamagai, Tina Tamagai, Lugin, the letter. တဆိုင်နေရအဲ့အဲ့ဒီအားလုံးပေါ့လို့ဆိုတော့အစိုးရအနေနဲ့ဒါကိုတတိပြုဖို့လို့ပဲဒါကိုတတိပြုလုံးမယ်ဆိုရင်တော့မဖြစ်လာတဲ့အကျိုးဆက်တွေကတော့နည်းနည်းပြင်းထန်လာတဲ့ဖြစ်ဖြစ်ပေါ့ဒါကကျွန်တော်တို့ဒီဖြစ်လာတဲ့အခြေအနေပေါ်မူတည်ပြီးကျွန်တော်ကဆုံးဖြတ်သွားပါမယ်ဒါပေမဲ့အဲ့ဒါကြီးအကျိုးဆက်တွေကအစိုးရပဲလောက်ဆုံးမှာအစိုးရအနေနဲ့အထင်ကြီးလေးပဲကျွန်တော်တို့အမြင်နဲ့
ဒီကအကြောင်းချက်က67ဇူလိုင်မှာဘယ်သူတွေကဘာကြောင့်ဒီအဆောက်အဦကိုဖြိုခဲ့တယ်စစ်အာဏာရှင်စနစ်စစ်အစိုးရရဲ့ခုနကပြောလို့ဒါရာချင်းဒုက္ခချင်းကျွေးကြော်တာနဲ့အတူဖြည့်စည်းခဲ့တယ်ဆိုတဲ့တမိုင်းအမှန်တရားကတော့ ကျွေးကြော်တာနဲ့အတူဖြည့်စည်းခဲ့တယ်ဆိုတဲ့တမိုင်းအမှန်တရားကတော့ရှိလို့ရှိရတယ်မယ်ဒါကတော့ကျွန်တော်တို့အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကငိုပြလို့တရားကြီးပေးတဲ့ပုံစံမျိုးကတော့ဒီအဆောက်အဦးစောက်တာမျိုးကျွန်တော်သဘောတူတမကအဆောက်အဦးတဲ့ပေါ်ထွန်းလာရေးအပြင်တမကများလွတ်လပ်စွာဖွဲ့စည်းနိုင်ရင်းနဲ့စစ်ဆိုးရဆက်ဆက်ကြောင်းသားတွေပေါ်ဖမ်းဆီးတာတွေဖိနှိပ်တာတွေနဲ့
ပတ်စဉ်တင်ဆက်တဲ့သတင်းနောက်မှစုအစည်းအဝေးကိုနားဆင်ကြကြရတာပါအခုတော့မြန်မာတခွင့်အစည်းအဝေးအလက်ဖြစ်ပါတယ်မြစ်ချောင်းတွေကိုပုံမှန်ထိမ့်သိမ်းမှုမလုပ်တာလူတွေရဲ့ဗျောဂါတွေကနေမြစ်တွေတိမ်ကောလာတာကြောင့်မြန်မာနိုင်ငံမှာရေလွှမ်းမှုမှုဒဏ်ကိုနှစ်ဆင်ဆိုသလိုခံစားနေကြပါတယ်မြစ်ချောင်းတွေဟာတုတ်ပြန့်တတဲ့သဘောရှိတာကြောင့်မြစ်တွေချောင်းတွေပေါ်မှာစီမံကိန်းတွေလုပ်တော့မယ်ဆိုရင်တည်တည်ကြာကြာစစ်စစ်ပြီးမှလုပ်သင့်တယ်လို့လည်းပညာရှင်တွေကသတိပေးနေပါတယ်ဒါကြောင့်မြစ်ချောင်းတွေမှာတိမ်ကောအောင်တစ်ပင်တွေအမြန်ဆုံးစိုက်ပျိုးဖို့ပညာရှင်တွေကတိုက်တွန်းနေကြတာပါအပြည့်အစုံကိုတော့မြန်မာတခွင့်အစည်းအဝေးမှာမြစ်မခသတင်းအေဂျင်စီကကိုကောင်းမြတ်ဖြိုးတင်ဆက်ပေးပါလိမ့်မယ်ရှင်မနိုင်ငံမှာခေတ္တတွေပြောင်းကြည့်လာတာနဲ့အမြမိုးရသွန်းတဲ့အခါမြစ်ချောင်းတွေကိုမြေစီလွှာနဲ့တဲနှုတ်ပူချမှုတွေတဖြည်းဖြည်းနဲ့များပြားနေပါတယ်။အဲဒီလိုမြစ်ချောင်းတွေကိုတဲနှုတ်ပူချမှုများလာတဲ့အခါမှာတော့မြစ်ချောင်းတွေရဲ့ကျန်းတွေညစ်တက်လာနိုင်ပြီးတိမ်ကောမှုတွေလည်းဖြစ်လာနိုင်ပါတယ်။အဲဒီလိုမြစ်ကျန်းတွေညစ်တက်လာတာမြစ်တွေကောလာတာကြောင့်ရေကြီးရေလျှံမှုတွေဖြစ်လာနိုင်ပြီးမြန်မာနိုင်ငံဟာဆိုရင်လည်းအခုနောက်ပိုင်းရေကြီးရေလျှံမှုတွေကိုနှစ်ဆင်ဆက်တိုက်ဆိုလို့ခံစားနေရပါတယ်။ဒါကြောင့်မြစ်ချောင်းတွေကိုပုံမှန်ထိမ့်သိမ်းမှုတွေမလုပ်တဲ့အခါမှာတော့မြစ်ချောင်းတွေကောလာနိုင်တယ်လို့ရေအရင်းမြစ်နဲ့ပတ်သက်ပြီးအကြံပေးနေတဲ့ရှိပညာရှင်ဥက္ကဉ္လကအခုလို့ပြောပါတယ်ကျွန်တော်တို့ကချောင်းတင်မျောပြီဆိုတာကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကမိုးရသည်မှာရေကြီးမယ်ဓာတ်သဘာဝပဲကျွန်တော်တို့ကဓာတ်ရှိလို့မရဘူးသူကအတရားရေတန်တရားနဲ့သူကငယ်နေတာပဲပုံမှန်နေတယ်အဲဒီတော့ကျွန်တော်တို့ကဘာဖြစ်လဲဆိုလို့ရှိရင်အဲ့ဒီပုံမှန်နေနေတဲ့အချိန်ခါမှာကျွန်တော်တို့ကဒီပုံမှန်သူတို့ချောင်းမျောကိုထိမ့်သိမ်းထားပြီကျွန်တော်တို့ကဒီ dredging မလုပ်ထားနိုင်ဘူးဆိုလို့ရှိရင်သူတို့ရဲ့ငွေကရှိတဲ့ရေချောင်းဆိုတာလေတပြေးပြေးတပြေးကျွန်တော်ကောလာပါတယ်ကောလာတဲ့အချိန်ခါမှာဘယ်လိုလဲဆိုလို့ရှိရင်အဲ့ဒီပုံမှန်ရေစင်းချောင်းကပျောက်သွားပါတယ်ပျောက်သွားတဲ့အချိန်ခါမှာဆိုလို့ရှိရင်ကျွန်တော်တို့ရေပြင်းပြက်ငွေချောင်းမှာစီးပါတော့တယ်အဲ့ဒီစီးတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့ကအများအမြင်ကတော့ကျွန်တော်တို့ကပို့ပြီးတော့ဆိုးသွားတယ်လို့ရှင်တယ်ပို့ပြီးတော့ဆိုးသွားတာလည်းဖြစ်နိုင်တယ်အဲဒါပေမဲ့လို့ကျွန်တော်တို့ထိမ့်သိမ့်မှုဟိုပါတယ်အာနေသွားလို့ပါတယ်ဖြစ်နေပါတယ်မြစ်ချောင်းတစ်ဆင့်ဟာသူ့ရဲ့တောင်းလေတုံးမှုဖြစ်တဲ့တိုက်စားတာတည်ယူပို့ဆောင်တာနဲ့နှုတ်ပို့ချတာတွေကိုမဆောင်ရွက်နိုင်တဲ့အခါမှာတော့မြစ်ချောင်းတွေဟာတဖြည်းဖြည်းကောလာနိုင်တယ်လို့ဒီပညာရှင်တွေကသုံးသပ်ထားပါတယ်မြန်မာနိုင်ငံအမျိုးသားအဆင့်ရေအရင်းမြစ်ကော်မတီရဲ့အကြံပေးအဖွဲ့ထဲမှာပါဝင်တဲ့ရေပညာရှင်တယောက်ဖြစ်တဲ့ဦးချိုချိုကတော့
တဲ့နှုန်းပို့ချမှုများလာပြီးမြစ်တွေတင်ကောလာမယ်ဆိုရင်တော့စိုက်ပျိုးရေးကဏ္ဍကိုပါထိခိုက်လာနိုင်တယ်လို့အခုလိုပြောရတယ်။ဆိုရင်တော့မြစ်ထဲမှာနေတို့ခွာရတော့မဟုတ်ကုန်းမုံမှာလည်းတို့ခွာရတယ်။ကုန်းမုံတို့ခွာရတော့ကျွန်တော်အခုလူညနေကြောင့်ညလူကျွန်းတွေပေါ်တယ်။ညလူကျွန်းစိုက်ပျိုးရေးအော်စားကောင်းတယ်၊ညော်စားကောင်းတယ်အများကြီးထွက်တယ်။ကျောင်းသူတွေဒရိုက်ဗာတွေပြောင်းလူရေပြိုင်ဆိုင်နေ
ပါပါပဲရှိတယ်တပားလို့ပြောအဲ့မြင်းနူပေါ်တွေလည်းနှစ်ပေါင်းကြားနဲ့ဆောင်တဲ့ချီပြောကြားရတယ်ဒါပေမဲ့အဲ့ဒါတွေတစ်ပင်နေမရှိတော့အဲ့ဒါတွေကအရင်ဆုံးတိုက်စားတော့ပါပါပြီပါပါလို့ဆိုရင်တန်းထဲဟာအောက်ကကဘာမီဟိုမဲလမ်းတူဒီတဲတွေကြောက်တွေတန်းတော့အဲ့ဒီတဲတွေကြောက်တွေလည်းတစ်ပင်တွေပေါ်စားမရှိတော့အဲ့ဒါကျွန်တော်အများကြီးသိနေမှုရှိပါတယ်မြစ်တွေချောင်းတွေဟာရေစရာကောင်းနေရင်တန်း
ောပါတယ်တွေးရဒီကျွန်တော်တို့ရဲ့အဲဒီရေချောင်းကိုပုံမှန်ရှင်းသွားပေးနိုင်မယ်အခုညီနဲ့အဲတနေ့ကစတင်ပြီးတော့ကျွန်တော်တို့ဒီရေချောင်းပုံမှန်ဖြစ်လာအောင်တွေးရဒီပုံမှန်ဖြစ်လာအောင်ဖန်တီးလိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်ထင်တယ်ဒါအနည်းနဲ့များကျွန်တော်တို့ဘာလို့လဲဆိုလို့ရှိရင်အပြင်မြစ်တရားရှိတယ်ကြီးတယ်လေအဲ့တော့ကျွန်တော်တို့ကဒီဒီ perform လဲဆိုလို့ရှိရင်အင်္ဂလိပ်လိုပြောရင်တော့ကျွန်တော်တို့ကအာဒီကျွန်တော်တို့ရဲ့ dry season water course ပေါ်မှာပေါ့အဲ့ဒီရဲ့နွေရဒီရေစည်းကြောင်းကိုကျွန်တော်တို့ကအာဒီပုံမှန်အာတို့ကကျွန်တော်တို့ကတန်ရှင်းမှုလို့ဟိုကျွန်တော်တို့ရဲ့နှုတ်ဆက်မှုလုပ်မယ်ဆိုလို့ရှိရင်ရေကြောင်းမှန်နေမယ်ရေကြောင်းကိုဖြောင်းထားပေးနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအာအဲ့ဒါပို့ပြီးအောင်မြင်မယ်အဲဒီရေချောင်းဖြောင်းနေလို့ရှိရင်မှန်နေလို့ရှိရင်တော့ပြောတော့ရေကြီးတာနဲ့အများဘာလဲဆိုရှိနေတဲ့လက်ရှိနှုံးတွေကိုလေသူကတည်မြောင်းထက်နေပြီးတော့ဟောဒါရေကြီးချောင်းရှိတယ်ဘာလို့ဆိုဒါကအများဆုံးတည်သွားတာပါအိုးချိုချိုကတော့ချောင်းတွေဟာတုံ့ပြန်တက်တဲ့သဘောရှိရဲ့အတွက်မြစ်တွေချောင်းတွေပေါ်မှာစီမံကိန်းတွေလှုပ်ဆောင်တော့မယ်ဆိုရင်တိတိချာချာစီးစစ်ပြီးမှလှုပ်ဆောင်တင်တယ်လို့လည်းအခုလိုပြောပါလေမြစ်တွေကသူတို့ကတုံ့ပြန်တတ်ပါတယ်အဲကြတဘာဝအရောက်လဲသူတို့ဆိုတော့တိုက်စားမှုတို့ပူချမှုတို့လုပ်နေကြပါတယ်အဲ့ဒါကိုကျွန်တော်တို့ကယူဆိုင်ပြီးတော့လိမ္မာလိမ္မာမောင်းနဲ့ကင်ပြီးတော့လို့အောင်မယ်အဲ့ဒါတဘာဝလျောက်ဖြစ်တာတဘာဝလျောက်မြည်ကြည့်ရလို့ဟိုဒီဒီမြည်မိုးခေါင်တယ်လို့ရည်ရွယ်နေသွားဆိုတော့တဘာဝလျောက်ဖြစ်နေကြတာကျွန်တော်ကျွန်တော်ဟာဟိုဒါစီလို့မရဘူးအဲ့ဒါတဘာဝလျောက်ဖြစ်တယ်အဲ့ဒီဟာယူလဲတစ်ခါလေးလူတွေကောင်းနေရင်ဝမ်းကျင်မယ်ဒါမဲ့ပူဆိုတာလူပြောဘောကြောင့်ဖြစ်ရတဲ့ဖြစ်ရတဲ့ကြောက်ရွံ့ကောင်းပါတယ်မြန်လဲမြန်ပါတယ်နော်အဲဒီ ADS ဖြစ်လို့ရှင်လဲမြန်ပါတယ်အဲ့ဒါရောဆိုတော့မြေပုံမှာကျွန်တော်တို့ဒီစီမင်းတွေလို့တဲ့ခါကျရင်ဒီဂယူးမဆိုင်ဖက်နဲ့လုံးပြီးတဲ့ကြောင်းလူရဲ့ပြောကကြောင်းဆိုတော့မြေထဲမှာဇာတ်တိုင်းတွေအများကြီးဆိုင်နေတာတို့ပြည်ကြီးကိုပိတ်ပြီးတော့ဆေးကြီးဖောက်တာတို့အဲ့အမျိုးကြီးအကုန်လုံးကဒီမြေကိုပို့ပြီးတော့ခိခိုက်စီပါတယ်ဆရာမြေရဲ့သဘာဝကသူကတုံ့ပြန်တဲ့သဘာဝရှိတော့သူကလူကတော့သူ့ကိုထင်ရင်သူကပြန်မတုံ့ပြန်ပါဒါအပြင်ကြီးသူတွေအနေနဲ့မြေကြီးကိုအလွန်ကျွံသုံးချပြီးစိုက်ကြည့်လို့တာတွေမြေလမ်းကြောင်းကိုပိတ်ပြီးငါးဖန်းစီတာတွေမြစ်တွေ့ရနဲ့အမှိုက်နဲ့အညစ်ကြေးဆုတ်ရအဖြစ်မြင်နေတာတွေကိုလည်းမပြုတ်လို့ချဖို့ပညာရှင်တွေကပြောဆိုနေကြပါတယ်ဒါကြောင့်မြေချောင်းတွေကိုထိမ့်သိမ့်တဲ့အခါအစိုးရတာမကကြီးသူတွေအနေနဲ့လည်းပူပေါင်းပါဝင်မှုလိုသလိုမြေစည်းတွားတိုက်စားမှုတွေကိုအမြန်ဆုံးထိမ့်သိမ့်မှုအတွက်လည်းတက်တော့တစ်ပင်စိုက်ပြုတာတွေကိုလှုံ့ဆော်တင်နေပြီလို့ပညာရှင်တွေကနှိုးဆော်တိုက်တွန်းနေကြပါတယ်ကျွန်တော်ကောင်းမြတ်ဖြူပါ။မြန်မာကတရင်အေဂျင်စီကနေ VOA ကိုပေးပို့လိုက်တာဖြစ်ပါတယ်။မြန်မာတခွင့်အစီအစဉ်ကိုနားဆင်ကြကြရတာပါရှင်။ VOA ကထုတ်လွှင့်ရတဲ့အစီအစဉ်တွေနဲ့ပတ်သက်လို့ဝေဖန်အချက်ပေးစာတွေပေးပို့လို့ရင် VOA ရဲ့ email လိပ်စာ burmese@voanews.com မှာစာရေးသားပေးပို့နိုင်ပါတယ်။မကြခင်ထုတ်လွှင့်မဲ့ဒုတိယပိုင်းနာရီဘက်မှာတိုက်ရိုက်လိုက်တိုင်းဆွေးနွေးကြတဲ့အစီအစဉ်ကိုစောင့်မျှော်နားဆင်နိုင်ကြပါတယ်ရှင်။VOA မြန်မာပိုင်းအတန်လွင့်အစီအစဉ်တွေကိုဒီနေ့ကို6ချိန်ထုတ်လွှင့်ပေးနေပါတယ်။မြန်မာစံတော်ချိန်မနက်ပိုင်း6နာရီကနေ9နာရီအထိလိုင်းဒိုမီတာ24 32နဲ့40တို့မှာနားဆင်နိုင်ပြီးဒီအစီအစဉ်ကိုပြန်လည်နားဆင်နိုင်တဲ့အချိန်တွေကတော့မနက်7နာရီကနေ9နာရီအထိတစ်ချိန်၊နေ့လယ်12နာရီကနေညကင်း1နာရီအထိတစ်ချိန်ဖြစ်ပါတယ်။ညနေခင်းအစောပိုင်း6နာရီခွဲကနေ9နာရီအထိအစီအစဉ်ကိုလိုင်းဒို16 19နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ညပိုင်း9နာရီကနေ10နာရီအထိအစီအစဉ်ကိုတော့လိုင်းဒို24 25နဲ့32တို့ကနေဖမ်းယူနားဆင်နိုင်ပါတယ်။
ဒီအစီအစဉ်ကိုည9နာရီအစီအစဉ်ပြီးပြီးချင်းည10နာရီမှာပြန်လည်ပြီးထုတ်လွှင့်ပေးနေပါတယ်ခင်ဗျာ VOA မြန်မာပိုင်းအစီအစဉ်လေးနဲ့အတန်လွင့်မီတာ kilohertz အသေးစိတ်ကို burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာမင်္ဂလာညချမ်းပါရှင် VOA မြန်မာပိုင်းစနေနေ့ညအစီအစဉ်ကိုည9နာရီကနေ10နာရီထိလိုင်းဒိုမီတာ24 25 3250နဲ့လိုင်းလာမီတာ190တို့ကနေဆက်လက်ထုတ်လွှင့်ပေးနေပါတယ်အခုတော့သောရရှင်တွေစောင့်မျှော်နေတဲ့တရားရည်လိုင်းဆွေးနွေးခန်းအစီအစဉ်အလှပါစီစဉ်တင်ဆက်သူကိုအောင်နှုနဲ့ထုတ်လုပ်သူမတ်စုမွန်တို့တင်ဆက်ပေးသွားမှာပါရှင်သောရရှင်များခင်ဗျာမြန်မာနိုင်ငံမှာဆူရဝန်ထမ်းလို့လူသိများတဲ့နိုင်ငံဝန်ထမ်းတွေပြည်ပြင်ပြောင်းလဲရေးအတွက်အချင်းပြည့်ချက်စားမှုတွေဘိုးချုပ်ကဲ့မှုတွေရှော့ချမဲ့အစီအစဉ်တွေပါဝင်တဲ့မဟာဗျူဟာတစ်ယောက်ကိုချမှတ်ကျင့်သုံးမှုအစိုးရကစီစဉ်နေပါတယ်အစိုးရရန်ရမ်းမှာအရေးကြီးတဲ့နိုင်ငံဝန်ထမ်းတွေရဲ့ဒီကနေ့အခြေအနေဘယ်လိုရှိနေသလဲဘာတွေပြင်ဆင်မှုတွေလုပ်နေသလဲဆိုတာတွေကိုကျွန်တော်တို့ဆွေးနွေးဖို့စီစဉ်ထားပါတယ်အခုတော့ပင်နယ်ဆွေးနွေးမဲ့ပုဂ္ဂိုလ်တွေလည်းလေလိုင်းပေါ်မှာရောက်နေပါပြီအရင်ဆုံးတော့ကျွန်တော်ပေါ့ပင်နယ်ဆွေးနွေးပေးမဲ့ပုဂ္ဂိုလ်တွေဖြစ်ကြတဲ့သတင်းစာဆရာဦးစိစုအောင်မြင့်မြမရေးတုံးတက်သူကိုစီရသူရေရိုးရဲ့သဘောထားမြင်တွေကိုအရင်ဆုံးရေဘူးရအမြင်တွေကိုကျွန်တော်ကြားချင်ပါတယ်ဆိုတော့မြန်မာနိုင်ငံမှာအစိုးရရန်နေရာတွေကဒီဝန်ထမ်းတွေရဲ့လက်ရှိအစ်စင်တန်းကရေဘူးရပြောမယ်ဆိုလို့ရှိရင်ဘလို့အချင်းမျိုးကရောက်နေလဲဆရာဦးစီစောင်းမြင့်အရင်ဆုံးအချင်းချင်းသုံးသပ်ပေးပါလားခင်ဗျအဲဒီနိုင်ငံဝန်ထမ်းတွေရဲ့ဖွဲ့စည်းတည်ဆောက်ပုံကအရင်စစ်အာဏာရှင်အစိုးရတစ်ထက်တုန်းကအဲစစ်အာဏာရှင်စနစ်ကိုဟိုအာမခံနိုင်တဲ့ဟာပေါ့နော်အဲ့ဒါကိုကြားကန်ပေးဖို့ဆိုပြီးတော့မှအဲ့ဒီရွေးချက်နဲ့သူတို့ကလုပ်ထားတာထုတ်ထားတဲ့ခါကျတော့ဝန်ထမ်းအကြီးအကဲတွေအကုန်လုံးပေါ့နော်ကျွန်တော်တို့ဘလို့မှစိတ်ကူးလို့မရတဲ့လက်နက်ကင်ဖွဲ့စည်းရလဲမဆိုင်တဲ့ဒီစီးပွားရေးနဲ့သက်ဆိုင်တဲ့နေရာတွေပညာရေးနဲ့သက်ဆိုင်တဲ့အကုန်လုံးကိုဒီတက်မတော်စစ်မှုထမ်းတွေနောက်ပြီးတော့မှစစ်မှုထမ်းဟောင်းတွေအကုန်လုံးကိုထည့်သွင်းပြီးတော့လုတ်ကင်လာခဲ့တဲ့အခါကျတော့ဒီနိုင်ငံဝန်ထမ်းတွေဆိုတာကတကယ်အထူးသက်ဆိုင်ရာဝန်ကြီးဌာနအပြီးပြီးကိုလုတ်ကင်ဆောင်ရွက်စရာတွေကိုအကောင့်ထဲပေါ်ပေးနိုင်တဲ့ရန်ရည်ပုံစံအဲ့ဒါမဖြစ်ခဲ့ဘူးဆိုတော့အဲ့ဒီဥစ္စာတော့ကနေစပြီးတော့ပြောမယ်ဆိုရင်တော့လက်ရှိအဲ့ဒါကိုအခုလက်ရှိအစိုးရကအမွေဆက်ခံပြီးတော့ရလိုက်တာပဲရလိုက်တဲ့အခါကျတော့ဟိုတော်တော်လေးကိုအစင်မပြေတဲ့ရန်ရည်ကြီးကိုပြောရင်ပြောလို့ရနိုင်တယ်ပေါ့နော်အကြီးအကျယ်ရရောလူမနေရာမှဖြစ်မှုတွေရောကျွန်တော်အားကြီးလိုက်စားရရောအများကြီးအမွေဆက်ခံရတဲ့အခါကျတော့အဲ့ဒါကြီးကိုပြည်ပြည်ကြောင်းလဲဖို့ဆိုတာကတုံတန်ကိုလုပ်လို့ရမှာမဟုတ်အခုတော့ဒီမဟာပြည်ဝစီမံချက်ဒီမှာချပြီးတော့လုပ်မယ်ဆိုတဲ့အခါကျတော့ဒါရည်ရှိပေါ့လေရည်ရှိတွေရှိမယ်ရည်တို့တွေရှိမယ်ဒါတော့တကယ်ကိုစိတ်ကြီးအောင်လုပ်သွားဖို့လူတွေရန်ရဲအဖွဲ့ကြီးလို့ပဲကျွန်တော်မြင်ပါတယ်။ဟုတ်ကဲ့ကျွန်တော်ဒီကိုစည်ရသူရဲ့သဘောထားလဲကြားချင်ပါတယ်ခင်ဗျာ။တေချာကတော့ဒီဟိုပြုရင်ပြောင်းလဲလုပ်မယ်ဆိုရင်ကတော့ပြင်စရာတွေရှိနေတာပေါ့လေ။ဆိုတော့လက်ရှိကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့ဝန်ထမ်းတွေရဲ့ဟိုအဆင့်တန်းဘယ်တိုင်းဘယ်လိုအခြေအနေမျိုးမှာရောက်နေလဲကိုစည်ရသူ။ဒီကတော့ကျွန်တော်တို့ဟိုဒီပြည်သူဝန်ထမ်းရန်ရဲကတော့ဒီနိုင်ငံကိုဖွံ့ဖြိုးတိုးတက်မှုရအောင်ကျွန်တော်တို့ဆွဲတင်တဲ့နေရာမှာဆိုအဓိကအင်ဂျင်ဖြစ်ရမှာပေါ့။ကျွန်တော်တို့ဒီမှာကတော့ဟို private sector လို့ခေါ်တဲ့ public ကဏ္ဍကလည်းအာမကောင်းနေတဲ့အခါကျတော့ဒီဟိုပြည်သူဝန်ထမ်းရန်ရဲကိုပဲဒါကျွန်တော်တို့ကအခြေခံမှာဖြစ်တယ်။အဲ့ဒီမှာသူက manager တွေရှိနေတာပေါ့။ manager ကတော့နံပါတ်3ချက်လောက်ကျွန်တော်ပြောချင်တာ။ operative ချက်ကတော့ capacity ပေါ့။သူကအရေးချင်းပိုင်းမှာကျွန်တော်တို့ကအားနည်းမှုရှိနေတယ်။ဒါလည်း latent တရားမှုလို့နောက်ပြီးတဲ့အခါကျရင် case ဆက်ဆက်ကသာဆုံးဝေခံလာတာတို့အဲ့အရာကြောင့်မလို့ကျွန်တော်တို့ကအရေးချင်းပိုင်းမှာပေါ့လေဥမာခေါင်းဆောင်မှုပိုင်းမှာပဲဖြစ်ဖြစ်ဒီကိုယ်ဆိုင်ရာနယ်ပယ်ရဲ့ပညာရဲ့ချွမ်းကျင်မှုပိုင်းမှာပဲဖြစ်ဖြစ်အဲ့အရာမျိုးတွေမှာကျွန်တော်အားနည်းနေတယ်နောက်ချက်ကတော့ပါလဲဆိုတော့စိတ်ဓာတ်တက်ချွမှုအဲ့ဒီကောင်ကလည်းဒါကအားနည်းနေတယ်အမြင့်ဆုံးချိန်တွေမှာမရှိဘူးဆိုတော့ဟိုလာတာဟိုတွေနေတာတို့နောက်ပြီးရဲ့အခါကျရင်ဒီမှနေရာမှာမဖြစ်တာတို့အဲအဲ့အရာမျိုးတွေကြောင့်မလို့လဲဒါဒီကစိတ်ဓာတ်တက်ချွမှုကလည်းအားနည်းနေတယ်ပေါ့နော်ဝန်ထမ်းပိုင်းမှာကဒီပေါ်ပိုင်းမှာရောကျွန်တော်တို့အလေရောအောက်ဆုံးမှာရောဒါမျိုးချုပ်ရင်းချက်တွေကျွန်တော်တို့ဖြစ်နေတယ်အဲနောက်တစ်ခုကကြတော့ဘာဖြစ်လဲဆိုတော့ corruption ပေါ့ corruption ကတော့ဘာလို့ခြားစားတယ်ခြားစားတယ်ဆိုတော့ဒီငွေကြေးရတော့လကောင်ဒါမှမဟုတ်ပဲငွေကြေးကြောင့်မဟုတ်ပဲလဲစန္ဒပိုင်းပါညာပေါ့နော်အဲ့လိုမျိုးဒီကြောင့်မဟုတ်လို့လဲဒါကခုနလိုမျိုးဟုတ်ခြားစားတဲ့ဝန်ထမ်းလည်းရှိတယ်ခြားမစားတဲ့ဝန်ထမ်းလည်းရှိတယ်ဒါပေမဲ့အဲ့ခြားစားမှုကြောင့်လားတော့ခြားမစားရဝန်ထမ်းကခြားစားရဝန်ထမ်းကကျွန်တော်တို့စိတ်ဓာတ်ပြပြမှုတွေဖြစ်နေတယ်နောက်ပြီးအခါကျတော့ဟိုသူတို့ရေချင်းရှိကြလောက်ကျွန်တော်မပေါ်နိုင်ဘူးရေချင်းအားနည်းမှုတွေလည်းကျွန်တော်ဖြစ်နေတယ်အဲကျတော့ပြည်သူတွေလိုအပ်တဲ့ကျွန်တော်မဆောင်ဘူးပြီးတဲ့နေရာမှာကျွန်တော်အားနည်းမှုတွေကျွန်တော်ဖြစ်နေတာပေါ့နော်အဲ့ဒီ၃ချက်နဲ့ကျွန်တော်ညှိနေတာပေါ့
Okay, Jesus. General, the Sunday way to go, Kuran Power Sunday, Maturio, the general email, Facebook, and people that are Poko relationship. So, general, you don't know the email piece are the two, you don't pop Jajamare, or to email and put Ulan TMU and she and not take a view of Peter to Sushi, Masumo, Pajabi Wangya. ဒီကနေ့ဆိုရလက်ထက်ကစပြီးစီပင်တာယာဌာနကိုနေဆက်ဒေတာပြည်တော်စုဝန်ကြီးဌာနအောက်ကနေတိုင်းနယ်ပြည်နယ်အစိုးရကိုလွှဲပြောင်းလိုက်တာအရက်သားကိုယ်စားလှယ်များနဲ့စီပင်မှုဆောင်ရာရှိအတွင်းမှုများဖြစ်ပါသည်သို့တော့အမှုဆောင်ရာရှိလုပ်ပိုင်ခွင့်ရရက်ကိုအရက်သားများဝင်ရောက်ဆောင်ရွက်ရာတွင်နှောင့်နှေးစေခြင်းမေးပြောင်းအောင်အချိန်ဆွဲခြင်းလုံးဝရပ်တန့်စေခြင်းစသည့်နည်းများဖြင့်ဟန်တာနေပါသည်စ
ဒီအချင်းပြချာစားမှုဟာဦးနေဝင်လက်ထက်အာနာအပြည့်အဝအကုန်ရောက်မှာရမယ်ဒီအချင်းပြချာစားမှုဟာဦးနေဝင်လက်ထက်အာနာရောက်ခရေကနေဦးသိန်းစိတ်အစိုးရစဉ်းသွားခံဒီအထီကိုဆိုးဆိုးဝါးဝါးကိုလှုပ်သွားကြပါတယ် ယနေ့အနန္ဒီအစိုးရလက်ထက်မှာတော့အတော်လေးတိတိတသားကြီးမလုပ်ရဲကြပါပေမဲ့လုပ်တာကတော့အများကြီးကိုရှိနေပါသေးတယ်အောက်ခြေကနေထိပ်ပိုင်းအထိကိုရှိကြပါတယ်အောက်ခြေကတော့စီပင်သားရတရားရေးရဲတပ်ဖွဲ့စိုက်ပျိုးရေးအခွန်ရုံးယနေ့ဒီမိုကရေစီစနစ်အယက်သားအစိုးရမှာအယုတ်အစိုးဆုံးကိစ္စတွေပါโอเคဒါကတော့ကျွန်တော်တို့တောတာရှင်တွေကပြည်မြင့်တဲ့ပြည်ပထားတွေမဆင်မဖက်ကြတာပါဆိုတော့ကျွန်တော်ဆရာဦးစီကိုမေ
ပြောပါတယ်ဆိုပြောပါတယ်ဆိုတော့ဒီအရသာဆိုတာအနေနဲ့ကလည်းပြုရင်ပြောင်းလဲရည်လုံနေဆိုပေမဲ့အောက်ချီမှာဘာမှသူရပြောင်းတာမတွေ့ဘူးဆိုဝေဖန်တာနေလဲကြားပါတယ်ဆိုဒါပေမဲ့အစိုးရတာဝန်ရှိတဲ့သူတွေဘက်ကကြားတော့လဲဒီအစိုးရရန်နေရထင်သလောက်မပါလို့သူတို့လောက်ချင်လောက်မဖြစ်တာဆိုတော့သဘောမျိုးတွေပြောရလဲရှိပါတယ်ဆိုတော့ဒီဝန်ထမ်းရန်နေရမှာဒီလိုပေါ့လေအပြောင်းလဲရည်တကယ်မှဟိုအပ်ပ
ပထမတစ်ခုကအခုဆိုရင်ဟိုနိုင်ငံရေးပို့ထုတ်ခေါ်တဲ့ဒီအစိုးရဟိုဥစ္စာပေါ့နော်တာဝန်ရှိတဲ့လူတွေပြောင်းလဲသွားပါပြီရွေးကောက်ခံတွေကတက်လာတော့ပေါ့နော်ဟိုဝန်ကြီးအဆင့်တွေတက်လာတယ်ဒီဝန်ကြီးအဆင့်တွေတက်လာတယ်နေတွေတိုင်းနဲ့ပြည်နယ်တွေမှာဆိုရင်ပြည်နယ်ဝန်ကြီးတွေပါတွေကသူတို့တက်လာတယ်သူတို့တွေကဒီဝန်ထမ်းတွေနဲ့အလုပ်လုပ်ရတာပေါ့အလုပ်လုပ်ရတဲ့အခါကျတော့သူတို
ก็เลยดูเลยว่ามาการอ่ะตัวจีเดียที่อพอร์ทที่แปลงนั้นเนี่ยเรื่องเรื่องเรื่องมันไม่ยากเลยเอามาที่แกดูเนี่ยเดี๋ยวนี้ชีเดวันนั้นเนี่ยที่แกจะเอาไล่กี่รอบหรือมาสายยามาแล้ววันนั้นเนี่ยที่แกจะเอาลูกมายามเองสุดเลยขาดใจรอสุดๆแล้วว่าจะน้อยกูจะดูว่าเที่ยวด้วยเนี่ยเป็นอะไรขันเลยตัวแล้วบาริขันนี่เลยสุดเลยขาดใจรอช่วงสุดเนี่ยเราซีรีนาบูมาป่าละบ่เนาะที่วันนั้นเด็กกูยาวละกันเลยว่า แต่ที่ผมย้ำว่าตัวสิ่งที่มาส่วนในตัวดอมเมียก็ตัวอักริลไลซ์ใช่ไหมที่อันนี้เราชั้นละเชื่อว่าเราไม่สูบเรามาเยาว์ระดับนี้ใช่เลยช่วงยุคที่เราเยาว์ระดับนี้เนี่ยเราพิเลียวอักริลไลซ์ทำมือเราพิเลียวมาเยาว์ระดับนี้ใช่เลยแล้วที่เช่นนี้เอามาช่วยเราเขาพิเลียวเนี่ยอยู่ตรงกลางเนี่ยตัวจริงเลยวันนั้นเขาเนี่ยพิจารณาเลยแต่เป็นไงตัวมาก็ไล่บาปสั่งยาบุตรเจริญยี่เชิงอะไรไม่ใช่เดียวที่กล่าวอีมาเยี่ยเชิงรู้มั้ยมันว่าเขียนไ
ยาดูดียาตัวอะไรเขาจะเอาหนีบอลเอาช่วยเอาเพื่อเวรดีกันหนีบีโรมาตัวนี้ก็รอที่เขาตัวมีจ่าเมลูโรจันน์มาเทงตัวนี้ถ้าเป็นตัวนี้ตัวนี้เขาเนี่ยพอที่ทำเองเอารถดีลูกจ่าเมเอาดูดีกูเรียนสัญญาเนี่ยถ้าอาวิไลทำมือไม่ใช่เลยเนี่ยพี่ลูกเจ้าเป็นลูกเมลูตัวสัญญาพี่เมเอตัวนั่นมาไม่จังยินเลยตะคุกันรอที่วันนั้นเพื่อพี่กูเชื่อว่ายาตัวต้นเทียนเนี่ยนี่แหละเนี่ยตัวอันนี้มุดวัชชาโรเมยังไงก็มาชีเร สุดยอดของเราเนี่ยจริงๆมีมาเนี่ยสุดยอดของเราเนี่ยตัวมันโหดตัวมีมุดวัชชาเมื่อสุดยอดแบบบาลีพิมพ์เนี่ยที่วันนั้นถ้าพูดดีอ่ะที่วันนั้นพูดดีแต่ไล่บาลานะบาลีโลกมันเลยสุดยอดกว่าทุกที่ที่จะอายุเช่นชีวิตเนี่ยลูกไหนมาจ้าตัวเซนตีมาแต่เราอันนี้ไปงานมาเราเราจะดีเอ็นดีสุดยอดพูดเนี่ยอันนี้ที่ลูกเชื่อชีวิตเรื่องลูกจริงๆเนาะยังไง
Okay, Jesus. โอ้เกมว่าเยอะจีละสรุปแล้วโอ้สนิทเนี่ยที่ลูเนี่ยบ่เลยเบี้ยเอาจนเราอุตส่าห์ไปพี่ว่าโอ้ลบผู้ลุมเลยโอ้เปลี่ยนดูรอบเปลี่ยนมาบ่จนเราลูสอะไรกูเทคไปบ่เลยข้อว่าโมลงมาสรุปแล้ววันนี้ไอ้ลูกจนเราดูวันนี้เสร็จแล้วไดเนี่ยเนี่ยสรุปวันนี้จบวันนี้บ่เนาะแล้ววันนี้ไปเอาลูกเสร็จแล้วจนเราทำอะไรกันสรุปแล้วไอ้เงาะไทม์เป็นการปกกูไอ้ลูกปกกูเลยเสียงเราจนเราเสียงเปล่าจนเราเพียงไหมไอ้ลูกอะไรสุดาเ
ကျွန်တော်တို့ရှိတဲ့ပုံကမျိုးကိုရှိရနေလောက်ကြရတဲ့ပုံကမျိုးရရှိဖို့လိုတယ်အဲဒါကတစ်ခုပေါ့နော်နောက်ပြီးတော့ဒါရှေ့အားကြီးလိုထိပ်ပိုင်းကဥဆောင်မဲ့ကောင်းဆောင်တွေရှိပြီဆိုရင်တော့စနစ်ကိုကျွန်တော်ပြင်ဖို့လိုတယ်နှမှုဆိုရင်စနစ်ကိုမကောင်းရင်ဒါသူတို့လက်ညှိုးထိုးနေမှာဆိုရင်ခါကြတော့စနစ်ကိုကျွန်တော်ပြင်ဖို့လိုပါတယ်စနစ်မှာတော့ခုနကလိုမျိုးကျွန်တော်လွှဲနေတာရှိတယ်လူမှ
တပြိုင်တည်းတည်းကျွန်တော်တို့ပြင်ရမှာပဲနံပါတ်ပထမဆုံးစလုပ်တင်တာကတော့ဟိုရေချင်းလိုက်ကျွန်တော်တို့ဟာယာရုတိုးတက်စီတဲ့အဲလာစာချင်းတွေပတ်ချင်းတွေကျွန်တော်တို့ပြင်ရယ်ဆိုရဲဒီ move ပေါ့နော်အဲ့ဒီဟာတော့ကျွန်တော်တို့ကပြည့်ပြည့်စုံစုံအလိုက်နာဖို့လိုတယ်အရင်ရောက်လို့ဒါယာရုရင်တက်တာမျိုးပေါ့နော်ကျွန်တော်တို့အဲ့လိုမျိုးပုံစံမျိုးကျွန်တော်တို့မသွားအောင်ပေါ့ဒီအခါကျရင်တော့ဒါကဟိုခြားစားမှုလို့ပြောရတော့ဟိုအင်္ဂလိပ်ခေတ်ကကျွန်တော်တို့ကရှိခဲ့တာပေါ့နော်ဒီ modernကျွန်တော်ပြူပီစီလို့ခေါ်တယ်ခင်မီရန်နေရဒီဝန်ထမ်းရန်နေရစပေါ်ကလေးကသူကစဖြစ်ခဲ့တာဆိုတော့ဒီပြောင်းစုပါလီမန်ဒီမိုကရေစီခင်မာလဲတောက်လျှောက်ဖြစ်ခဲ့နောက်ပြီးအခါကျဥက္ကဋ္ဌနောက်ပြီးတော့ဒီတက်မတော်ဆိုရာချစ်အဥသိမ့်စိန်ခင်ခုလက်ထက်စီကိုဒါတောက်လျှောက်ပါလာဆိုတော့ခင်မီဂျမနိုင်ငံနဲ့တူတူကိုဒါတောက်လျှောက်ပါလာတဲ့အဆိုရဲ့အခါကျတော့ဖြည့်ရှင်းမှုတော့ကျွန်တော်ခက်တယ်ဒါမှဒီခုကတော့ဒီခေါင်းဆောင်ပိုင်းကတော့ဒါကတော့ဖြည့်ရှင်းမယ်ဆိုတော့အနိုင်ခံချထားတဲ့ပုံโอเคဟိုလောလောဆယ်ရတယ်နိုင်ငံရေးဆန္ဒတော့ရှိနေတာပေါ့လေဟုတ်ကဲ့โอเคကျွန်တော်အခုဒီကျွန်တော်ဆွေးနွေးတာတော့ရှိနေပါတော့โอเคကျွန်တော်တို့ဆွေးနွေးပွဲအတွက်ကိုဆက်သွယ်ထားတဲ့ပုံကိုယ်တွေကိုလည်းအလှည့်ပေးချင်ပါတယ်အရင်ဆုံးတယောက်ကတော့ကျွန်တော်ဟိုစကိုင်းတန်းမြင်းမှုမျိုးကဒေါက်တာတန်းတင်ဖြစ်ပါတယ်ဒေါက်တာတန်းတင်ဆွေးနွေးနိုင်ပါတယ်ခင်ဗျာโอเคပြည်သူဝန်ထမ်းဆိုတာကတော့ပြည်သူဝန်ကိုထမ်းမှုပြည်သူရဲ့เนาะငွေနဲ့ခန့်ထားတဲ့စာရင်းခေါ်တဲ့ကြော်မှခင်ဗျာဒါပေမဲ့ပြည်သူပေါ်မှာအနိုင်ကျင့်ဗိုလ်ကျနေသူတွေဖြစ်နေတာအခုလေဒီကျင့်မပြောင်းလဲတဲ့နဲ့ဒီဝန်ထမ်းတွေကစံလတ်တိုက်နေလို့တိုးတက်မှုတွေတွေ့ရသလောက်မတွေ့ရပဲဖြစ်နေပါကျွန်တော်အနေနဲ့1983ကနေ1988ထိတက်သေးရောအရသေးပါပြည်သူဝန်ထမ်းခဲ့ပါပြည်သူပစ္စည်းခိုးတာတွေပြည်သူပစ္စည်းချင်းဖလှယ်တာတွေလက်ထိုးတာတွေနော်လက်စားတာတွေအတရားပြင်းရှာဖွေတာတွေကိုကျွန်တော်အများကြီးတွေ့ရပါတယ်ဒါထိုးကောင်းတဲ့လူတွေဟာနေရာကောင်းနေခွင့်ကောင်းနေခွင့်ရေးတွေအများကြီးရတာကိုတွေ့ရပါတယ်နောက်ဆုံးပြေးလေပြေးမှာယူလေယူမှာဖြစ်မယ်ဆိုတဲ့အချိန်လေးကိုကျွန်တော်သိလာတဲ့အတွက်ကျွန်တော်ဟာအလုပ်ကနေပြီးတော့နှုတ်ထွက်ခဲ့ပါအဲ့တော့အပိုင်းလေးကိုအပေးလိုက်ပေါ့နော်ပုံးမလေးကိုပေးမလို့သူဆိုတာဆက်ဆွဲထားနေပြီးတော့ပြည်သူဝန်ထမ်းတွေဟာပြည်သူရဲ့အမုန်းကိုပဲရနိုင်ဦးမှာပါကျွန်တော်မျိုးမှာဆိုလို့ရှိရင်ဒီစင်းရဲ့စိုက်ပျိုးရေးတို့လောဝကတို့ကျန်းမာရေးဌာနတွေနော်ပညာရေးဌာနတွေဟာမပြေခင်ပုံနေကြတာပါပြင်ဖို့ဆိုရင်ကျွန်တော်တခုကြံပေးနေတာကတော့ရည်ရွယ်ဆောင်ရဲ့ပေးမယ်စောင့်ကြည့်မယ်ပြည်သူအားကိုးရတဲ့ပြည်သူအခွင့်အရေးတာဝယ်စောင့်ရှောက်ရေးကော်မတီမျိုးတိုင်းမှာဖွဲ့ပြီးဖို့လိုအပ်နေကြအောင်တင်ပြရပါတယ်ခင်ဗျာโอเคကျေးဇူးပါဒေါက်တာတန်းတက်ခင်ဗျာကျွန်တော်နောက်တူးလည်းရှိပါသေးတယ်ရွှေဘုံမျိုးကကိုဇော်ဝင်းနိုင်ဖြစ်ပါတယ်ကိုဇော်ဝင်းနိုင်သဘောထားလည်းဆွေးနွေးနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ဗျာကျွန်တော်လည်းအဲ့မှာ quality ဆိုတဲ့ရည်ချင်းတွေကိုကျွန်တော်လူသက်ပါတယ်ဗျာကိုရှင်တရားလည်းကောင်းမှုလို့ပါတယ်ဗျာကိုဇော်ဝင်းနိုင်နေရဲအဲ့မှာကျင့်ပြခြားစားမှုတွေဒါများတော့ကျွန်တော်လည်းအဲ့ goal ရဲ့ကိုယ်ကိုယ်ကိုပြုပြုညင်ကြတဲ့ဒီကိုကျွန်တော်လက်ခံပါတယ်အကျိုးသူချင်းချင်းပါပဲเนาะဟုတ်ကဲ့ကျေးဇူးပါခင်ဗျာဆိုတော့ကျွန်တော်အခုဟိုကျေးဇူးပါခင်ဗျာကိုဇော်ဝင်းနိုင်ဆွေးနွေးပြတာအခုကျွန်တော်တို့
ဒီမှာပေးစာတချို့ပို့ထားရလဲရှိပါတယ်ဒါလဲဆက်ဆော့ဟာလူတွေပြောသွားတဲ့အားလုံးနဲ့ဆက်နွယ်နေပါတယ်သူကတော့ဒေါက်တာကျော်ရှိန်ဆိုတဲ့အီးမေးလ်ဖြစ်ပါတယ်သူကတော့ခြားစားမှုနဲ့ဘိုးဦးစီးချုပ်ကံမင်းကောင်းစင်တစ်ခုကဗရာတလန်တန်တလန်မှာတဲ့ခြားစားမှုလဲထူပြောတဲ့ဘိုးဦးစီးမှုလဲဖြစ်လျှော့ပေးလို့ရပါလိမ့်မယ်တဲ့ငွေကရွာမှာတောင်းရင်ငါအင်္ဂလိပ်တလုံးကိုဟောင်းပြနေတာမြင်မှ
ဆိုရင်တိုင်ုံဆက်ပေးရပါတယ်တဲ့တချို့ကျတော့အပေါ်ရနည်းနည်းလေးချကိုက်ထားတယ်ဒါဆိုရင်တော့6ခါ6ကိုခါချပြီးရိုက်ချနောက်ပြီးတော့ရင်းနှီးကြီးတော့ရပါတယ်အချိန်တွေကတော့အတော်ဆုံးနေပါပြီတဲ့ရက်ဆက်မှာမင်းဖြစ်တယ်တဲ့ဥပဒေတိုင်းချတွေကိုရှင်းစေချင်တာတော့ကြားပါပြီဆိုပြီးသူကရေးပါတယ်ဆိုတော့ဒီဒေါ်ဆက်စုကြည်ကလည်းပဲသူ့ဒီမိန်ကွန်းထဲမှာပြောတော့တခုပါပဲဒီမိုကရေစီစနစ်မှာမလုံမရှုပ်မပြုတ်အတွေးခေါ်အတွက်နေရာမရှိနိုင်ဘူးဆိုပြီးတော့သူကပြောပါတယ်ဆိုတော့အစိုးရဒီမဟာဗျူဟာအကောင့်ထဲပေါ်တဲ့နေရာမှာပြက်ပြက်သားသားဒီအရေးယူကင်တရာလှုပ်လာမယ်ဆိုရဲဟိုသဘောမျိုးလို့စုံနိုင်မလားဆရာဦးစီသူအောင်မြင်ဒီလိုလှုပ်လာရင်ရောဒါရီကမှန်ကန်တဲ့ချင်းကပ်မှုလို့စုံနိုင်မလားကျွန်တော်ကတော့အဲ့လောက်ကြီးကိုမမျော်လင့်နိုင်သေးဘူး။ဒါဖြစ်လို့လဲဆိုတော့ဒီဟာကဝန်တန်းအင်အားကအားလုံးကိုးသိန်းလောက်ရှိတယ်ဗျ။တပန်းကြီးပါပဲ။အဲနောက်ပြီးတော့မှခုနကပြုလိုအပ်ချက်ပေါ့နော်။လိုအပ်ချက်ပေါ့။လိုအပ်ချက်ကလည်းတတော်ကများတယ်ဗျ။ဘာလို့များလဲဆိုတော့အရေးချင်းမရှိမှုတွေခုနကကိုးစီရပြီးပြောသွားတဲ့ဒီမှာနေရာမှာမဖြစ်မှုတွေနောက်စိတ်ပါလက်ပါမဖြစ်မှုတွေအဲပြီးတော့မှနောက်အာဂတိလိုက်စားမှုတွေအကုန်လုံးသူကဖြစ်နေတာ။အကုန်လုံးဖြစ်နေတဲ့အခါကျတော့ဒီသူတို့တွေကိုအရေးချင်းရှိအောင်လည်းလုပ်ပေးရမယ်။အားဒီလိုက်ချမှုတွေကျင်းပအောင်လည်းလုပ်ပေးရမယ်အဲပို့ပြီးတော့ခက်တာကတော့ကုလားတော့အရေးချင်းရှိအောင်လုပ်ပေးတဲ့ကိစ္စကတော့တော်တော်လေးကိုဟိုခက်ပါတယ်အဲဆရာသူတို့သက်ဆိုင်ရာရောက်သွားတဲ့နေရာတွေမှာအဲသူတို့ကောင်းကောင်းအလုပ်မလုပ်နိုင်ဘူးအဲ့ဒါတွေမကျွမ်းကျင်ဘူးဒီလိုဟာတွေအများကြီးပါရှိနေတဲ့ခါကျတော့အခုလည်းတော့အရေးယူဖို့ကိစ္စတွေပါတွေကတော့ကျွန်တော်ထင်တယ်ပြည့်ပြီးတော့လွယ်လာမှာမဟုတ်ဘူးအားလုံးကဝန်ထမ်းက၉ဘင်းလောက်ရှိနေတဲ့ခါကျတော့အဓာကြီးကိုပြည့်ပြည့်ပြောင်းလဲလုပ်ဖို့ဆိုတဲ့ဥစ္စာကတော့ဒီဒီချာချာအဲဒီဥစ္စာပေါ်စီမံရမယ်တော့ပါဒီကြောက်လည်းတို့ကမဟာဗျူဟာစီမံချက်ဆိုပြီးတော့မှအဲ့လိုစီမံချက်ဆွဲပြီးတော့မှစနစ်တကျနဲ့လုပ်သွားဖို့အဲ့ဒါလိုပဲကျွန်တော်မြင်ပါတယ်ဟုတ်ကဲ့ကိုစီသူရောခင်ဗျအခုတို့အစိုးရရည်မှန်းထားတဲ့အတိုင်းဆိုလို့ရှိရင်ဒီလိုပေါ်လေအချင်းပြချစားမှုတွေရောတိုက်ဖြစ်မယ်ဆိုတဲ့အစီအစဉ်လည်းတစ်စိတ်တစ်ပိုင်းပါတယ်ဆိုတော့ဒီလိုပြက်ပြက်သားသားအေးအေးယူသွားတာမျိုးတွေရောဒီဝန်ထမ်းလောကတိုးတက်ဖွံ့ဖြိုးရေးမှာဘယ်လောက်များအထောက်အကူဖြစ်မယ်လို့ယူဆလဲခင်ဗျအဲ့ဒီပြချစားမှုကတော့ခုနကလိုတိုက်စိတ်တိုက်ပြီးတော့တင်ချာဆန်နမူနာပြီးတော့ရေးယူလိုက်ရင်အဲ့လုံးတဲ့လူတော်များများရက်သွားမှာပေါ့ဒီဘယ်ဟာတွေပဲကြံမလဲဆိုတော့ဘူဝါရာပိုင်းဟိုချစားတာမျိုးဖြစ်တဲ့ဥမာထားပါတော့ဥမာတရားဆောင်မယ်ဆိုရင်အဲ့ဒီညာလေးကိုမဆောက်တင်မယ်ပဲပေးဆောက်လိုက်တာတော့ဟာမျိုးပေါ့နော်ဒါမျိုးတွေကကျွန်တော်တို့ကဟိုမတိမတာနဲ့လုံးလို့ရပါ့မယ်ဟိုတိုက်တိုင်းကြည့်လို့လည်းမရဘူးလေအဲ့ကကြတော့အဲ့လိုမျိုးတွေချစားတာမျိုးတွေကတော့ကြံမှာပေါ့နော်ပမာဏကြီးကြီးတွေအဲချစားတာမျိုးတွေတော့ကြံနေလိမ့်မယ်အဲ့ဒါတော့ဒီထိပ်ပိုင်းနဲ့ကျွန်တော်တို့ဆိုင်လိမ့်မယ်ပေါ့နော်ဆိုတော့ဟိုဒါပေမဲ့ဘာလို့ဖြစ်သွားနိုင်လဲဆိုတော့အသေးပိုင်းတွေမှာကျွန်တော်တို့ကဟိုလောက်ကလာစားတို့ဘာလို့ကနဲတဲ့ခါကျတော့ဒီဟိုမုံမိုးပဲဟိုတော့လက်ဖိတ်ဘူးလို့ဟာမျိုးနဲ့ရှင်တန်ရတဲ့ဝန်ထမ်းတွေကြတော့တအားချက်သွားမယ်ချက်သွားတဲ့ခါကျရင်တော့ဟိုယူလို့မရတဲ့ခါကျတော့ဟိုလုံးလဲမလုံးနိုင်တော့ဘူးကျွန်တော်တို့ဖြစ်သွားမှာပေါ့နော်အရင်ကတော့ဆိုတော့ဟိုဆက်ထားပြီးတော့ကျွန်တော်တို့ချောစီလို့ဟာမျိုးနဲ့ရန်ရရကျွန်တော်တို့လေပတ်နေရတယ်မဟုတ်ဆိုတချို့နေရာတွေကြတော့လည်းဘာဖြစ်ပြန်လဲဆိုတော့ဘတ်ဂျက်ကမလောက်တဲ့ခါကျတော့အာမန်ရုံးစရိတ်တော်မှာဟိုဆက်ပါရှာပြီးတော့လည်နေရတဲ့ဟာမျိုးတွေဆိုရင်မလောက်တော့မယ်နဲ့ကျွန်တော်တို့ကရက်ထားလိုက်တဲ့ဟာမျိုးဆိုတာပြဿနာဆက်နိုင်တယ်ပေါ့လို့ရက်သွားတယ်နောက်တစ်ခုကတော့ဘာလဲဖြစ်နိုင်လဲဆိုရင်အားနေတဲ့ဟာပေါ့နော်ခုနဥသိတူအောင်မြင်လဲပြောတဲ့ဟာဟိုရေချင်းပိုင်းကျတော့ဆိုချက်ချင်းတင်ပေးလို့မရတဲ့ခါကျတော့ဟိုနှေးသွားလဲဘယ်လိုဖြစ်ရန်သွားပြင်ပေးပြည်မှာကျွန်တော်တို့ဟိုတစ်ရှင်ပါလဲစိန်မူနဲ့ရှင်ပါလားထိုင်းနဲ့ရှင်ပါလားဌာနချင်းချင်းနဲ့ရှင်ရင်တော့ဟိုထူးမခြားတာတော့ပဲဖြစ်နေမှာဆိုတော့အဲ့ဒါတွေကတွေ့တော့ဖို့ကျွန်တော်စိတ်တိုင်းခက်မယ်ပေါ့နော်။ဆာရွက်ပုံမှာတော့လွယ်လိမ့်မယ်။တကယ်ကောင်တဲ့ foreign နေရာမှာကျွန်တော်ခက်လိမ့်မယ်ပေါ့။ဟုတ်ကဲ့ကျေးဇူးပါ။ကျွန်တော်တို့ဒီဆက်သွက်ထားတဲ့ပုံကူတွေကနောက်တူလည်းအလှည့်ပေးခြင်းပါလေ။သူကတော့ဒီရန်ကုန်မြို့က slime ပွေကုန်းမှာကို slime ပွေကုန်းသဘောထားဆွေးနွေးနိုင်ပါလေခင်ဗျာ။ဟုတ်ကဲ့ပထမအဦးဆုံးအနေနဲ့ဟိုသူတို့စိတ်ပိုင်းဆိုင်ရာပြုပြင်ဖို့အတွက်ဝန်ထမ်းနေရာသူတို့ဝန်ထမ်းလောက်ကဝင်ကြဲကအဲ့ဒါစီးပွားရေးလုပ်ငန်းမဟုတ်ဘူး။အဲ့ဒါဝန်ထမ်းလုပ်ငန်းဖြစ်တယ်။သူကချမ်းသာဖို့မဟုတ်ဘူး။ဒီသူ့အကျိုးကိုတည်ဆောင်ဖို့ဆိုတာပထမအဦးဆုံးသူတို့သဘောပေါက်ဖို့အတွက်ဟိုတင်တာနေပေးဖို့လိုတယ်။နောက်ပြီးတော့မှအစိုးရဖက်ကလည်းပဲလဆာမတူပေးနိုင်ရင်တော့မှလဆာတော့အခုကငွေချစ်စညမခိုင်ပါသေးတော့ဥပမာနရဝန်ကလည်းဟိုးငွေချုပ်အတွင်းဝင်အမြဲတမ်းတွင်းရင်အထိအတူတကွာရနိုင်တဲ့ဥစ္စာထောက်ပံ့ကြေးတွေပေးဖို့နောက်ပြီးတော့မှအိမ်ကွာတာလေးတွေဆောက်ပေးဖို့လိုမယ်ထင်တယ်။နောက်တစ်ခုပြောချင်တဲ့ဥစ္စာကအခုထွေအုပ်ကိုကျွန်တော်တို့ပြည်သူလူထုကရင်ဆိုင်နေရတာဖြစ်တယ်။အဲ့တော့ထွေအုပ်အထွေထွေဝန်ထမ်းတွေကို
ဒါတော့ဘီခဲကြီးဝင်ကြည့်ထားတာအောက်မှာမထားပဲနဲ့တမရဇုံဝင်ကြည့်ထားတာလက်အောက်မှာထားနေဆိုရင်တော့ဘီသူရိယသူတို့ကိုဟိုဟာပို့ပြီးတော့မှချင်းကတ်နိုင်မယ်သူတို့ကလည်းနည်းနည်းပပဟိုပြုတ်ပြနိုင်မယ်လို့ထင်တယ်အဲ့ဒါကိစ္စကတော့နည်းနည်းအဆိုးရကလည်းပဲလုံနိုင်မလားတော့မသိဘူးပေါ့နော်ဟုတ်ကဲ့ကျေးဇူးပါခင်ဗျာကျွန်တော်တို့အခုဖေ့စ်ဘွတ်ကနေပို့ထားတဲ့စာတချို့ကိုလည်းဖော်ပြကြပါမ
the water in Piang level, Leshi in Tata, Pidu Popu Sassan, Pupu Luvae, not Chakaro, a Suai policy, Kamu, Yichivae, Lucia Kaune, Nanganakaun, Lesabu, Uri Piatantame, Uri Nani, Losan Yamashive, Yunjaja to Topianbi, Wunanigo, Yunjaja, Lina, Sanya Sikani, and Mule, Mapitima Ure, Pidu Yakisarima, a Suai policy, Uriine, Sanjin and Yunjaja to Shini, Wunanigo, Pipiolum Yava Ure, a Suai policy, Yiji, Lupiojim Tavare, so it was Yivare. So, the Winani Piu and Pionle or Piome solution or Winani Pekka Piama Shidelobe or Tutvino, the Winani or Sima Ochomi, Sora Male, Tutvino Genotimale, Sahima, Pobio Town Shinamale. So, the good Winan Piu and Pionle Male, Shivamale, Sora Piola, Arile Samu, Tapi Saule, the Right Tetai Sro, Dinyama, Arile Samu, Tapi, Mamae, the Winani to Leshia. Sinon or Leshi Pony, Consinoni, Truyani, Lazari, Kazawinine, or Kami Ramla, Nabio, the Ludamakami U solution, Lapilla Yumu, Shone Machinio, Latinoma, Shiva, La Siausidu. As Yosagara, who Malava, who did not swim with a Jang Yagat and Nale Ragadi, Wundan Loga, Pibi and Jang Yibono, and a Wundan Loga, Pibi and Jang Yiga, as we like Samu, the Kute, the Yellow Maho, General Pilgono. ကျက်နာရီကဒီအများကြီးပဲစပြီးတော့ဟိုတေထားကြတဲ့ကဒီဝန်ထမ်းဖွဲ့စည်းကိုတိစောက်ထားခြင်းကလေးကမာယုံခဲ့တဲ့ဟာတွေရှိတယ်အဲ့ဒါတွေကိုဟိုဒီအစိုးရလက်ထက်မှာပြည်ပြောင်းလို့လုပ်မယ်ဆိုရင်ဥမာရက်ပြရမယ်ဥမာဟိုပုံမှန်နည်းနည်းပြောမယ်ဆိုရင်အရင်တော့ဆိုရင်ဒီဝန်ကြီးဌာနတွေမှာခေါင်းဆောင်မှုနေရာဦးဆောင်မှုနေရာတွေပေးဖို့ဆိုပြီးတော့မှဟိုတက်မလို့လာတဲ့ဒီရာရှိတွေအကုန်လုံးကို
ตามุบีเนี่ยตัดรูปเช็ดไปแล้วลูกเบี้ยมเอ้ยอันนี้ขาดใจเย่ตามุขามุไม่ใช่เลยยี่เช่ไม่ใช่เลยดูดิวจะพี่พี่เป็นว่าละพี่รู้มาแล้ววันนั้นอ่ะพี่ดิทับพี่รู้มาเท่เลยขาดใจเย่เป็นตัวเลยวันนั้นเนี่ยเราจะเกอเอาเยี่ยเช่นชีเดียววันนั้นเนี่ยอะไรเนี่ยพี่ดิทีพีสาธุอะไรอะไรแต่ยังไม่เป็นรู้ว่ามาพี่รู้มาแล้ววันนั้นเราเบื่ออะไรเลยสามุดูดาวันนั้นจะคุยเรื่องมหัศวิทยาลัยมาเจริญเรื่องแบบพี่ไม่ได้ขาดใจหร
ဒီလိုမျိုးကြိုက်တွေရမယ်ဒါကြီးကခက်ခဲတယ်ပြုံးစားဖို့စနစ်တကျပေါ့နော်တရားအာရုံနဲ့ဆိုက်ရမယ်ဆိုတဲ့ဥစ္စာကိုလက်ရှိတာဝန်ယူထားတဲ့နိုင်ငံကြီးကောင်းဆောင်လို့ခေါ်လို့ရတယ်ပေါ့နော်ဒါတော့ဝန်ကြီးတွေတပ်ပြည်နယ်နဲ့ဆိုင်တိုင်းမှာရှိနေတဲ့ဝန်ကြီးချုပ်တွေဝန်ကြီးတွေကအဲ့ဒါကိုအလုပ်တစ်ခုလို့ဒီတရားဝန်တို့နားလည်ပြီးတော့လုပ်မရရမယ်တို့နားလည်နေတာကငါတို့ကပြည်
ဒီလိုမျိုးတွေ့တဲ့ပိုင်မလဲအဲဒါမျိုးတွေကိုသူတို့ပြန်ချလုပ်ဖို့လုပ်လို့ရတယ်ပုံမှုတော့ပြန်မလိမ့်မယ်ကျွန်တော်တို့ကလက်ရှိတာကိုယူထားတဲ့အစိုးရဟိုထိပ်ပိုင်ခေါင်းဆောင်တွေခြားနိုင်ငံထိပ်ပိုင်ခေါင်းဆောင်တွေထက်ကအစားအပေါင်းများစွာပုံမှုတော့ပြန်မလိမ့်မယ်ဒါပေမဲ့အဲ့လိုလုပ်မှသာဒီဝန်ထမ်းတွေကလည်းကောင်းမွန်တဲ့ဝန်ထမ်းဖွဲ့ပြီးဖြစ်လာပြီးတော့မှတန်းတူရှိဖို့
Chinese Badi, Mount Tatan American Piazu, Kuya and Papia Piwakumia. Oh, General Ucholin, Tafina Sunita, Kushini Badi, Ucholin, Sunichabu in Point Piajima. Ochi is in the Ganangata when Tasa Nijari Puguri, Tiamasane on Bohua, Alu Choka and Taviano, Anashin Sanon, Luruga, Majajalu, a load to let Janjagere. အောက်ခြေစင်းစင်းကပြည်သူလူအကျိုးအမြန်တဲဘို့လို့တဲ့အရေးချင်းရှိဝန်တန်းနေဖို့စိတ်တိုင်းကြဆောင်ရွက်မရလို့အစင်မပြေခဲ့ပေမဲ့ဘ ਹੁ ချုပ်ကင်မှုတွေလျှော့ချပေးပြန်တော့လေအောက်ခြေစင်းစင်းကအရေးချင်းမရှိတဲ့သူတွေထင်ရလုံးမဲ့ပေးကရှိလာပြန်တယ်အောက်ခြေစင်းစင်းကိုပြန်လဲထိန်းချုပ်ဖို့ဆိုတာကဘ ਹੁ တစ်ခုတည်းနဲ့စွမ်းဆောင်မှုကလုံးဝမဖြစ်နိုင်တော့ဘူးအောက်ခြေမှာအင်အားကောင်းတဲ့ရ
ဟုတ်ကဲ့ဒါကတော့ဦးကျော်လင်းချန်ကင်းမျိုးကဆွေးနွေးကြတာပါနောက်စာတစ်စောင်ကတော့ဒီမောင်သားသနာအမေရိကန်ပြည်ထောင်စုရပါသူကတော့လက်ဆက်စွာဆရာဦးစည်သူဟိုထောက်ပြသွားတဲ့အချက်နဲ့တော်တော်လေးစင်ပါတယ်သူကတော့နိုင်ငံဝန်နဲ့ပြည်သူတွေယုံကြည်အားကိုးတဲ့ဝန်ထမ်းကောင်းတွေထွက်ပေါ်လာဖို့အချင်းပြတ်ချစားမှုတွေကင်းစင်လာဖို့နဲ့စနစ်စိုးရဲ့အကျင့်စီရေးဆိုးတွေပပပြဖို့အရေးယူမှုတွေမစခင်လူမန
ဒီမဟာဗျူဟာရေးဆွဲထားတဲ့အထက်မှာဘာတစ်ချက်ပါလဲဆိုတော့ဒီအစိုးရအနေနဲ့တခြားနိုင်ငံတွေနဲ့ပံ့ပိုးသွားမယ်လို့ရွေးကံရွေးချင်းကိုအခြေခံပြီးချင်းနေမြောက်စားတဲ့အစဉ်လာထုံးကားကိုရည်ရွယ်ထားပါတယ်ဆိုပြီးတော့ဖော်ပြထားပါတယ်ဒါတွေကလက်တွေ့အခြေအနေမှာဘယ်လောက်များများဟိုလုံနိုင်မယ့်အလားအလာတွေမြင်မိလဲကိုယ်စီရဲ့သူ ကျွန်တော်ခုနပြောသလိုဟိုလူမန်နေရာမှာဖြစ်ဖို့ရည်ချင်းရှိတယ်လို့ပြောစားဖို့ဆိုရင်ဒီဆိုရအဖွဲ့ဝင်ကြီးရေဝင်ကြီးချုပ်တွေဒီနေရာတွေမှာလည်းဒါတကယ်ကိုရည်ချင်းရှိတယ်လို့ဟိုနန်းဒါအထက်ထိတ်ကနေစပြီးတော့အောက်အလဲပေါ့နော်အဲ့ဒီဒီလေးစားနိုင်တဲ့ပုံစံမျိုးတွေပေါ့နော်ဟိုအကျင့်စာရေးတာပိုင်းကောင်းသလိုဒီစွမ်းရည်စွမ်းဆောင်ရည်ပေါ့နော်စွမ်းဆောင်ရည်ဆိုတာမှကျွန်တော်
ตัวนี้ผู้บ่เนาะเอาส่งจ้าที่ล่ะก็เลซาร์ไปตัวนี้เลซาร์ครับบ่มาลงใต้ลงเสียมรู้เว้ยเนี่ยเอาเงินเลไปไหนเนี่ยพี่ตู้ชีวิตเทกับเพชรอยู่อยู่อยู่ดีชีวิตขาใจตัวเนี้ยเลซาร์อยู่หาหารู้แล้วดีไม่ลงมั้ยสุพี่เนาะอ่ะพี่ได้เลยจนเป็ดตัวละไงเนี่ยขาจ้ะเราคนน่ะรู้ที่ก็ปู่ปู่อยู่ว่าไอ้เก้าสุเรหาเนี่ยมาพี่มาจนรู้ชื่อเลยคือมานายงานได้มานายงานที่มาเลเซียดีลิเวอร์แล้วจนรู้ โจ้ได้ยังนะมาคุยกันเนี่ยวันนั้นคนนั้นรู้ว่าเราบ้านเนี่ยอาจจะมาคุยกันเนี่ยถ้าเขาต้องเดินเนี่ยอะไรส่วนนี้ถ้าเมียช่วยเนี่ยจะมาเช่นไรโอเคเจ้าตัวเป็นในส่วนนี้พี่จะได้ทิ้งเสียอุ้งซีดเอาเมียกู้ซีดูกูเลยพาวเวอร์ส่วนนี้เลยตัวนี้อีเมลเฟซบุ๊กเดี๋ยวท่านฟังเนี่ยส่วนนี้เลยตัวนี้ต่อต้านเช่นนี้อารมณ์เลยทุบไปเจ้าตัวมาเลยครับเนี่ย ဒီနေ့ညတရားလေးလိုင်းစနေကအစီအစဉ်ကိုနားဆင်ကြကြရတာဖြစ်ပါတယ်ရှင်။ ပြီးခဲ့တဲ့2016ကျော်လအမေရိကန်ရွေးကောက်ပွဲချိုမဲဆွယ်ဆင်းရဲကာလအတွင်းသမ္မတထရမ့်ရဲ့ရွေးကောက်ပွဲအောင်နိုင်ရေးဖွဲ့နဲ့ရုရှားရှေ့နေသူညုံမြို့ကထရမ့်အဆောက်အအုံမှာတွေ့ဆုံခဲ့တဲ့အတွက်အဲ့ဒီမှာပါဝင်တဲ့သူနောက်ထပ်နှစ်ယောက်ထွက်ပေါ်လာခဲ့ပါတယ်။ရုရှားရှေ့နေနတာလီယာဗက်ဆော်နီစကိုင်းယားနဲ့သူရုရှားနယ်ပယ်အမေရိကန်နိုင်ငံသားတွေဖြစ်တဲ့အနာတိုလီဆမိုချနော့ဖ
Russia Clerigo, Megan Muiza and Abadabido, Russia Gatami Tarago, Sunni Josubu to Subido, Mulaga, Piazagera, Chibare. Turkey Nangama, Maumine, Anate, Mutan Nipi, Nepal, Kana, Goldinis, and Nini, Ma, Chimba Gedavare, Turkey Anavanigara, Digni, Jalila, Sangay, and Nigo, Democracy Net, Silo, Nino, Munelo, Tamabio, Nangano, Alaya, Pitina Gavare, Quellanudio, Dakan, Novo Nina, Sushin, Lucia, Voya, Yolango, Digni, Mana by Mami Dazuga, Midin, Yubido, Yubia, Gupenego, Jetala, Telo, Tiusua, Tom, Shigriga, Pajala, Pare. We will then take this amusement to Jen, our song, find a Mara Spinanga. Gabinia Muguruzaga Nayabia Champion Pito Bare, Pigare Minipangabe, Pito Gede, Naso Fine Boma Muguruza and Venus William no Chain Zaga Jabido Pama Buema, Muguruzaga Kongane and I be Dudia Puemara, Muguruzaga Chautonyan and I mean Nasoma, Konga Chautonyan and the Puebia Nine Bio Champion Pito Gedaba. Daha Muguruza Dada Pama Zone Chain when Bodem Jamago Boswera Pipido Grand Slam Soup Lagura Dudia Chain Yashida Pipa. တရင်အချင်းချုပ်ကိုကိုရင်နိုင်ကျင်ညာပေးခဲ့တာပါဒီညအစီအစဉ်ထုတ်လို့ရေမူကမဆုံမှုဖြစ်ပြီးစပိုင်းဆိုင်ရာအင်ဂျင်နီယာကတော့တေဝန်ဖြစ်ပါတယ်ဂျမားရှားဖုံပါဒီညအစီအစဉ်ကိုတာဝန်ယူတင်ဆက်ပေးခဲ့တာပါရှင် VOA မေရိကန်စံညဘက်မြန်မာဘာသာအစီအစဉ်ကိုမြန်မာစံတို့ချင်းည9နိုင်ကနေဆက်နိုင်အထိတိုက်ရိုက်ထုတ်လွှင့်ပေးခဲ့တာဖြစ်ပါတယ်တော်ရရှင်များအားလုံးကိုရောစိတ်ပါရှင်လန်းချမ်းမြေကြပါစေ VOA ကိုအားပေးနားဆင်တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်ရှင်
This program has come to you from the Voice of America, Washington.